ပြည်သူလွတ်တော်ဒုတိယဥက္ကဋ္ဌကြားရောက်လာပါပြီခင်ဗျာ ပြည်သူ့လွှတ်တော်ကိုယ်စားလှယ်များခင်ဗျာယနေ့ကျင်းပတဲ့ဒုတိယကြိမ်ပြည်သူ့လွှတ်တော်ဆက်ချောက်ကြိမ်မြောက်ပုံမှန်စည်းဝေး 92ဆအူရှိတဲ့အနေ၃ရာ96ငါးဦးတက်ရောက်ပါတယ်အစည်းအဝေးတို့တက်ခွင့်ရှိသူဦးရေစုစုပေါင်းရဲ့ကိုယ်စားတဲ့တသမာ၈ချောက်ရဟန်းတို့ရှိတဲ့အတွက်အစည်းအဝေးအထမြောက်ကြောင်းနဲ့စတင်ကျင်းပကြောင်းကြေညာပါတယ်အစီအစဉ်၃ဖြစ်ပါတယ်လွှတ်တော်ကိုယ်စားလှယ်များခင်ဗျာအစီအစဉ်များကိုကြိုတင်ဖြန့်ဝေထားတဲ့အတိုင်းဆက်လက်ဆောင်ရွက်တော့ပါမယ် အစီအစဉ်လေးဖြစ်ပါတယ်ယခုအစည်းအဝေးမတက်ရောက်နိုင်တဲ့လွှတ်တော်ကိုယ်စားလှယ်များအတွက်ခွင့်ပန်ကြရန်ဖြစ်ပါတယ်လေးစားအပါတော်ပြည်သူ့လွှတ်တော်ဒုတိယဥက္ကဋ္ဌကြီးခင်ဗျာယနေ့တရက်6လ2021ဒုတိယကြိမ်ပြည်သူ့လွှတ်တော်ဆက်ချောက်ကြိမ်မြောက်ပုံမှန်အစည်းအဝေးစာထမနေသူမတက်ရောက်နိုင်ပါသဖြင့်ခွင့်ပန်ကြသူလွှတ်တော်ကိုယ်စားလှယ်များ၏ကိုယ်စား ပြည်သူ့လွှတ်တော်လွှတ်တော်ခွင့်ရေးကော်မတီတွင်မူကျွန်တော်ဒေါက်တာလာမိုးအောင်မြေသားဆန်းမဲဆန္ဒနဲ့ကကိုစားခွင့်ပန်ကြသွားမှာဖြစ်ပါတယ်ပြည်သူ့လွှတ်တော်မှာယနေ့တရားခွင့်ရှိသောကိုယ်စားလှယ်၄၃၀ဦးရှိပြီးတက်ရောက်သူကိုယ်စားလှယ်၃၉၅ဦးရှိကယနေ့ခွင့်ပန်ကြသူ၃၅ဦးရှိပါတယ်ခွင့်ပန်ကြသူကိုယ်စားလှယ်များကတော့ဦးအောင်ကျော်ဟိန်းတနင်္သာရီမဲဆန္ဒနဲ့ဦးသက်နိုင်ဦးရေပြူမ
ဓနုဗျူမဲဆန္ဒနဲ့အူထုံဝင်ကြောက်တော်မဲဆန္ဒနဲ့ဥပရှိကြောက်ဖြူမဲဆန္ဒနဲ့ဥအောင်ကျော်စံပောက်တော်မဲဆန္ဒနဲ့ဥဦးထွန်းမောင်ပုံနာကျွန်းမဲဆန္ဒနဲ့ဥစင်နိုင်မင်းပြားမဲဆန္ဒနဲ့ဥဖေတန်းမြေဘုံမဲဆန္ဒနဲ့ဥလာစောမြောက်ဦးမဲဆန္ဒနဲ့ဒေါခင်စောဝေရသိတောင်မဲဆန္ဒနဲ့ဥကျော်ရွှေရံပြဲမဲဆန္ဒနဲ့ဥညံထွန်းဇီးကုံမဲဆန္ဒနဲ့ဥလာထေဝင်းဇေယသီရိမဲဆန္ဒနဲ့သူရဥသက်ဆွေကိုကိုကျွန်းမဲဆန္ဒနဲ့ဥလီကျင်းဖူခေါ်ဥမြင့်ဆွေကုံချမ်းမဲဆန္ဒနဲ့ဒေါက်တာဥဆိုင်မောက်ခမ်းလာရှိုးမဲဆန္ဒနဲ့ဒေါ်နန်းခင်စောကွန်ဟိမ့်မဲဆန္ဒနဲ့ဥဆိုင်မောင်ပွင့်ခေါ်ဥအောင်ပွင့်တန့်ရမ်းမဲဆန္ဒနဲ့ဒေါ်နန်းခမ်းအေးနမတူမဲဆန္ဒနဲ့ဥဆိုင်ဖိုးမြတ်မူဆယ်မဲဆန္ဒနဲ့ဥဆိုင်ဆန်သိန်းမိုးနေမဲဆန္ဒနဲ့ဥဆိုင်ဆိုင်မိုင်းမိုင်းငိုင်မဲဆန္ဒနဲ့ဥဆိုင်တရားကျော်မိုင်းရဲမဲဆန္ဒနဲ့ဥဆိုင်ဘတ်သိန်းလင်းခေမဲဆန္ဒနဲ့ဥဆိုင်တန်စင်တီဘောမဲဆန္ဒနဲ့ဥဝင်ထူနမ်ဆန်မဲဆန္ဒနဲ့ဥယံကျင်းကံကွန်းလုံမဲဆန္ဒနဲ့ဥလထွန်းကျော်မောင်တော်မဲဆန္ဒနဲ့ဥဆိုင်ခတ္တိယမိုင်းဆက်မဲဆန္ဒနဲ့ဥဆိုင်ဆံမိုင်းရံမဲဆန္ဒနဲ့ဥစိန်အောင်ပလက်ဝမဲဆန္ဒနဲ့ဥခွန်တန်ထူစီဆိုင်မဲဆန္ဒနဲ့နဲ့ဥတန်ဆိုးတာစီမဲဆန္ဒနဲ့လို့ဖြစ်ကြပါတယ်ယနေ့ခွင့်မှန်ကြသူ35ဦးဖြစ်ပါတယ်ခွင့်မဲ့ပြက်ကွက်သူမရှိပါကြောင်းနဲ့အထက်ပါကိုယ်စားလှယ်များ၏ခွင့်ပန်ကြမှုအားခွင့်ပြခွင့်ပြုပေးပါရန်လေးစားစွာဖြင့်ပန်ကြားပါれခင်ဗျာခွင့်ပန်ကြသူအားလုံးကိုခွင့်ပြုပါれလွှတ်တော်ကိုယ်စားလှယ်များခင်ဗျာဒီကနေ့အစည်းအဝေးမှာတရားခွင့်ရှိတဲ့လွှတ်တော်ကိုယ်စားလှယ်430ဦးယနေ့ခွင့်ပြုထားသူ35ဦးဖြစ်လွှတ်တော်ကခွင့်ပြုထားသူ35ဦးဖြစ်ပါれခွင့်မဲ့ပြက်ကွက်သူမရှိပါယခုလွှတ်တော်ကိုယ်စားလှယ်များအစည်းအဝေးတရားမှုအခြေအနေကိုလွှတ်တော်ရဲ့အတည်ပြုချက်ရယူပါမယ်ပြည်သူလွှတ်တော်ကိုယ်စားလှယ်များအစည်းအဝေးတရားမှုအခြေအနေတင်ပြချက်ကိုအတည်ပြုမှတ်တမ်းတင်ရန်လွှတ်တော်ကသဘောတူပါသလားခင်ဗျာသဘောတူပါသလားခင်ဗျာသဘောတူပါသလားခင်ဗျာလွှတ်တော်ကသဘောတူတဲ့အတွက်ကိုယ်စားလှယ်များအစည်းအဝေးတရားမှုအခြေအနေကိုအတည်ပြုမှတ်တမ်းတင်ကြောင်းကြေညာပါれအစည်းအဝေး5ဖြစ်ပါれလွတ်တော်ကိုယ်စားလှယ်များခင်ဗျာဦးဆိုင်ထွန်းစိန်မိုင်းပြင်းမဲဆန္ဒနယ်ကဒုတိယကြိမ်ပြည်သူလွတ်တော်16ကြိမ်မြောက်ပုံမှန်အစည်းအဝေးပြစ်စမနေ့28/5/2020ရက်နေ့တွင်တင်သွင်းသွားတဲ့2022ခုနှစ်ပြည်သူ့လွှတ်တော်ဆိုင်ရာဥပဒေပုံမှန်21နှင့်2023ခုနှစ်ပြည်သူ့လွှတ်တော်ဆိုင်ရာမြို့ဥပဒေ135ရပြည်သူ့လွှတ်တော်ဥက္ကဋ္ဌအားတာဝန်မှရုပ်သိမ်းရန်အဆိုကို2023ခုနှစ်ပြည်သူ့လွှတ်တော်ဆိုင်ရာမြို့ဥပဒေ139မြို့ဥပဒေခွဲကန့်ငယ်ရဆွေးနွေးခြင်းကိုဆောင်ရွက်သွားမှာဖြစ်ပါတယ်ရင်းဆိုနဲ့ဆက်လင်းပြီးဆွေးနွေးတဲ့အခါ2023ခုနှစ်ပြည်သူ့လွှတ်တော်ဆိုင်ရာနိဥပဒေ39ပါအစည်းအဝေးတွင်လိုက်နိုင်ရမည့်စည်းကမ်းချက်များနှင့်နိဥပဒေ158နိဥပဒေ9ကံငယ်ပါအစိုးနှင့်ဆက်လင်းသည့်စည်းကမ်းချက်များအတိုင်းတိကျစွာလိုက်နာဆုံးညွှတ်သောရဖို့ဖြစ်ပါသည်တိုင်းရင်းသားစည်းလုံးညီညွတ်ရေးထိခိုက်ပျက်ပြားစေမည့်ဆွေးနွေးချက်များနိုင်ငံရေးပါတီတစ်ခုခုကိုထိပါပုတ်ခတ်ပြောဆိုခြင်းများလွှတ်တော်ကိုယ်စားလှယ်တူအားပုဂ္ဂလိကဒိဋ္ဌံဆွဆွဲပြောဆိုခြင်းများမပြုကြဖို့မေတ္တာရပ်ခံပါれယခုဆုံနေဆက်လင်းပြီးဆွေးနွေးမဲ့လွှတ်တော်ကိုယ်စားလှယ်24ဦးရှိပါれပထမဦးစားမိုင်းပန်မဲဆန္ဒနယ်မှဦးဆိုင်ကျော်မူဆွေးနွေးဖို့ဖြစ်ပါれအားလုံးမင်္ဂလာပါခင်ဗျာအားလုံးမင်္ဂလာပါခင်ဗျာကျွန်တော်ကတော့ရှမ်းပြည်နယ်မိုင်းပန်မြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးဆိုင်ကျော်မိုးဖြစ်ပါတယ်2023ခုနှစ်ပြည်သူ့လွှတ်တော်ဆိုင်ရာနီးဥပဒေ135ရပြည်သူ့လွှတ်တော်ဥက္ကဋ္ဌအားတာဝန်မှရုပ်သိမ်းရအဆိုကိုထောက်ခံဆွေးနွေးသွားမှာဖြစ်ပါတယ်ကိုရိုနာဗိုင်းရပ်စ်မြန်မာနိုင်ငံမှာစတင်တွေ့ရှိခြင်းမရှိခင်ကတည်းက2020ခုနှစ်မတ်လ18ရက်နေ့မှာဦးတောင်အေးပြောင်းဝယ်မဲဆန္ဒနယ်က
COVID-19 ကယောဂကာကွယ်ထိန်းချုပ်ကုသရေးအမျိုးသားအဆင့်ဗဟုကော်မတီနဲ့ရင်းယောဂကြောင့်ဖြစ်ပေါ်လာနိုင်တဲ့စီးပွားရေးတက်ရောက်မှုများအပေါ်ကုစားရေလုပ်ငန်းကော်မတီဖွဲ့စည်းမှုကိုကြိုးစားထောက်ခံကြောင်းနဲ့ဖြစ်ပေါ်လာတဲ့ပြည်သူတို့ရဲ့အလုပ်လက်မဲ့နဲ့စာဝတ်နေရေးစီးပွားရေးလူမှုစီးပွားရေးဘဝများထိခိုက်လာမှုကိုရင်းကော်မတီအပါအဝင်တာဝန်ရှိအဖွဲ့အစည်းများပူးပေါင်းပြီးကာကွယ်ပေးနိုင်တဲ့မဟာ
उकठा हा नी ई नी उबरे म्याने मनी न्योटे सोट कुगो लगाओ सही पाइंट कुगो लगाओ कुछ मैं पियूं यानो या ठान ठावारे सोशन तें तुम कह रहे युए जे हा वायरस योगा काला मा पीडू लुडू म्या खंजाया में लोल में प्यातना साउ नहीं प्यातना रोगो शेशु भी सु बांस साउ ऐसे नहीं बो सो को तें तुम कह जे में पिते लु में मारे भे उबरे ने मा मनी न्योटा में तुया बाओ तबे मैं ठी सो को लुटोगा पेचा के बारे कोविड 19 योगा योला ये योगा प्यान पामु तय में सो वाये ना कोई जमा ये सने का डाउन खाने माम हो बुशोरा चोटे नाले ठाबी चोटे कागुएरा कांसों तेरे चचा कागुएरा कांसों लो ठेमिया भी लुटो उकठाने ना सो को लक्षण सुने कुन प्यूके ते मारे चनोरो नाइंगा हाँ ते योने टाइम इन्हीं जनाइंगा म्याने ससा नहीं रह नेज़े नेज़ा प्याज़ जो लोग लोग नहीं जा बारे डाबे लूडे चंचा नहीं रहे दुखा दे सखाने वाले शी बारे डारियो सोया नहीं ना महाभियो अच्छा माफी लोग साउंड देखें लोग लुटोगा नहीं टाइटों बो चूसा के भी मैं सूटें देंगे मिला के बाव बियना नहीं का हाँ वायरस में पिकिंग करेगा वेलो लोग सा� कागवाई तासी ये सीज़न है मुआरा रे गो चोटें कह रहे सांया कह रहे तो है सोया ये पॉलिसी गो लूरे आलो लाई लाई ना लोग सांझा लो कोरोना वायरस जा सोचों ठीक है जैसी मुगो शंशान नहीं गए वाले चलो नहीं का मारो ठीक है मार सोया पावें तो छोड़ गा लुजू लुवे ने ट्वेसों वाले लोग लोग कांडे रो लुटो गाले पी दू रे या चम्मा ये गो अधिका मठावे फैजी बोचे गा उरे गो निखो लो कांडे अच्छे में फिर बार राजा खुश हो ये लोग ने में फिर द्वारे पी दू रे साव ने ये खेने रे पी दू रे या सी द्वारे सिवाई कांडा रे गो मैं तो जा मा फिर बार ठीक है मा चनो रो हा सुहा का लोग सौने वाले सो विरो प्योसु के जा बारे ऐडी छे नोगा लुटो उखड़ा ने फिर सो गो लेखन सुने भी सो या गो ताइटों ठें जाऊ नहीं गए मैं सो ये ठीक है ने ठीक गो याव सी ला जा जाऊ मुशी वा ठा जाऊ सो या ये लोग सौ जा म्या गो ठें नी बे वो लुटो का प्या क्वा खे रहा हा सो गो पे छा गए लुटो उखड़ा जाऊ लो प्यो जे मारे टीटी चा जा प्यो आ मैं सो ये लुटो उखड़ा जी ये टावें गो जे बो जो ठा सौ नहीं जे मुशी गए वो लो प्यो जे मारे कुछ है मा चनो रूम जे माने गा हा कोरोना वायरस काला मटाएंगे सोया का चोटे सने जा सौ खे जे मुशी गए जे जाओ फिर बॉल लाना ने कोविड 19 छे छा मु आंधे रे गो टोप या मु नौ चा गए रे ट्वे ये खु पोमो ची मा जे ब्या ने ये यू सौ मु म्या गो लो ने या भी फिर बारे ढी लो ये यू सौ मु म्या गो लो सौ लाइक डे ट्वे टाइम भी ये सी वाई ने म्यू रोजी मा ने जे लो गा सौ टा म्या काला टू खू ठी या साइन टो या भी फिर बारे ताजा सी वाई या सौ सौ मु ले मखा मा नाई ला आउ फिर बाजी गए ला ले हम वे फिर बारे योगा टोप या टाइ खया लो आ डे से बे सा या เยี่ยมเยี่ยมยาลงน้ำมือมีสีบ่าวทุกทุกเช่นมีปีอาทิตย์ตามยามาลูกเล่นแม่พี่ตานากาเสียงดูทุกเดือนตัวบาร์เลยปีเดือนกองพี่สีพี่ลามูเน่ปู่กองพี่สีทุลอยมีมาลงจีมาเปลี่ยนทางเดียที่ไกลเปลี่ยนทางจากที่ไกลเนี่ยพี่บาร์เลยตัวลามูกันตาขยันเจนปัญหาอย่างส่งส่งอย่างเจนเชื่อกันเองต้องพี่สีเนี่ยสาดตามยามกูเวียอยู่บ่เวียลงจากแค่แค่เนี่ยพี่บาร์เลยทารีกูพี่เชื่อหมดด้วยลุดตัวกา COVID-19ก็ย้อนกันเนี่ยยังจุดเดียวมุมยาโก้การด้วยพิเศษนั้นอ่ะด้วยสนิทสงการด้วยมาลู่ลู่ไหนบีอยู่ช่วงที่แค่แค่บีมันตีจามันจะยาดอ่ะเช่นเนี่ยด้วยจุดเด่นส่วนเรื่องบีสุยาโก้เทนี่จะบีแก่ใจยามาพี่บาร์ไวรัสจังไต่บีสีวายด้วยสีวายการด้วยคู่เจนซีไล่เต้ใจเลี้ยล่าสันเสบีลดดอมาส่วนเนี่ยมาสุยาโก้เทนจังไต่ตัวมาไต่บีสีวายอ่ะดีกว่ามองเนี่ยอาพี่เด็กปกติก็ลงงาน กรมนิมยาลงงานเนี่ยเตี้ยซะลักษณะกรมนิมยาลงงานมีอากูปั้นผู้บุบลูสามยาเปรมเลยเว้ยเชิงเว้ยกิจสาอูบูบังอาอุสามมียาซะยี่ป่าวเลยบูบังเย็บเชี่ยวเปรมเนี่ยชาบังมียาเย็บยี่นายเปรมูรกูบลูลูกสามเปรมเลยสุระลูกต่อมาสุนีเกิดเต็นอาเปรบาร์กับเปรมจงเก่งเลยก็
နိုင်ငံတော်များများရဲ့အစိုးရတွေကတော့စီးပွားရေးလုပ်ငန်းတွေပြည်သူတူဦးတယောက်ချင်းစီကိုငွေကြေးထောက်ပံ့မှုတွေရောက်ရှိနိုင်ရေးအတွက်ကြိုတင်ဆောင်ရွက်ခဲ့တာကိုတွေ့မြင်ကြရမှာဖြစ်ပါတယ်။ဒါကြောင့်မလို့ဒီလိုလှုပ်ဆောင်ဖို့ကျွန်တော်တို့လွတ်တော်ကိုယ်စားလှယ်များအနေနဲ့လှုပ်ဆောင်ခွင့်မရခဲ့သလိုအစိုးရကိုထိန်းကြီးဖို့လှုပ်ဆောင်ခွင့်မရခဲ့ပါဘူး။ဒီလိုလှုပ်ဆောင်ခွင့်မရခဲ
ตามเราล่ะปีดูเราดอกกุศลเลยดูเดียบุมุจิมิวเทวิงก์สุนิบุพิบาร์เลยอารมณ์เป็นลาวะครับเนี่ยจนเราตามเราล่ะปีดูเราดอกกุศลเลยดูเดียบุมุจิมิวเทวิงก์พิบาร์เลยจนเราเนี่ยอุตส่าห์ทุ่งใส่ไม่เป็นแม้แต่นายเนี่ยก็ติมพิบาร์เลยปีดูเราดอกอุกนาโกตาวมาโยตินิสุนิบสัลเลียนบิลมาสุนิบตัวมาพิบาร์เลยดูเดียบุกนาอิงพิบาร์ ดูดอกเสียงอุบลีปุ่มมันนั่นเสด็จมาโอกระหาอุปสีดูดอกอุกระหาอุปสีโอกระหาเนี่ยดูดอกอุกระหาหน้าหูลงอุปสีลดดอกก็เอาปะจังเตี้ยเนี่ยตั้มมันนี่แหละเนี่ยดาวมาอยู่ตีเนี่ยเจ้าปีอาทิตย์หน้าวันเลยอะไรอย่างเราการจีนายเราจะจุดที่สาเราอุปพบเจอเช่นเพื่อที่บ่งชี้กันอุบลีแบบปีอาทิตย์จะมาอุปพบเจอจุลนี้เจ้าตีขับปีอาทิตย์การจีอุบลีจะปีอาทิตย์ดาวมาอยู่เจ้าพี่ว่ามาส่งยาเช่นอุบลีปีบาร์เลยส่วนเช่นเดียบเจ้าเด็กกูจีไม่
ဒီနေ့ကျွန်တော်တို့ကဥပဒေပြင်ဆင်ရေးလုပ်ငန်းတွေကိုဥစွာဆောင်ရွက်နိုင်ရတဲ့ဥပဒေပြင်ဆင်ရေးပူးပေါင်းကော်မတီတရက်ကိုတင်းလျော်တော်ပြည်တော်စုတော်ကိုယ်စားလှယ်များဖြင့်ဖွဲ့စည်းရန်ပြည်တော်စုတော်တို့တိုက်တွန်းကြောင်းအစဉ်အဆိုအားပြည်တော်စုတော်ဆိုင်ရာနေဥပဒေ66ချောက်နေဥပဒေကကာကြီးပါရေးကြီးစုစီကံကြံများနဲ့မကိုက်ကြီးပဲအရေးကြီးစုဖြစ်တင်သွင်းွေပြုခဲ့ပြီးဖွဲ့စည်းပုံခြေ
ှစ်ဖွဲ့စည်းပုံအခြေခံဥပဒေ2008ခုနှစ်ကိုဒုတိယကြိမ်ပြင်ဆင်သည့်ဥပဒေမူကြမ်းများဦးသိန်းထွန်းဒေါက်တာမောင်သိန်းဘုံကျုံမောင်မောင်ဘုံကျုံအောင်ဆန်းကျင့်နှင့်ဦးဆန်းတန်းနိုင်တို့ကဖွဲ့စည်းပုံအခြေခံဥပဒေအခန်း2ပါပြဋ္ဌာန်းချက်များနဲ့ညီပြည်တော်လွတ်တော်ကိုတင်သွင်းခဲ့တော်လဲပြည်တော်လွတ်တော်နိုင်ကတာဝန်ထမ်းဆောင်နေသူပြည်သူလွတ်တော်ဥက္ကလာကပြဋ္ဌာန်းထားသည့်ပုံမှန်435ပုံမှန်436နှင့်အညီဆက်လက်ဆောင်ရွက်ရန်ပြက်ကွက်ခဲ့ကြောင်း3ပြောင်းလွတ်တော်ဆိုင်ရာနှိဥပဒေ66အရအများပြည်သူနှင့်သက်ဆိုင်သောလောလောဆယ်အရေးကြီးကိစ္စဖြစ်တဲ့ဦးတောင်ရေးပြော်ဝယ်မဲဆန္ဒနယ်က21/8/2019ရက်နေ့မှာနိုင်ငံကထံတင်ပြတဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုဒုတိယကြိမ်ပြင်ဆင်သည့်ဥပဒေမူရမ်းများအားနိုင်ငံတော်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာခုံရုံးရဲ့တုံးသက်ချက်နှင့်အညီပုံမှန်435ပါပြဋ္ဌာန်းချက်များအတိုင်းပြောင်းလွတ်တော်မှဆက်လက်လက်ခံဆွေးနွေးဆောင်ရွက်ပေးပါရန်ပြောင်းလွတ်တော်တို့တိုက်တွန်းကြောင်းစတဲ့အရေးကြီးအဆိုတွေကိုခွင့်ပြုခဲ့ကြောင်းဖော်ပြထားတာကိုတွေ့ရပါတယ်ဒုတိယဥက္ကဋ္ဌခင်ဗျာဒီဖော်ပြချက်ချက်တွေကိုကြည့်ရင်ပြောင်းလွတ်တော်မှာဖြစ်တာတွေလို့ဆိုနိုင်တော်လဲပဲပြောင်းလွတ်တော်နိုင်ကဟာပြည်သူလွတ်တော်ဥက္ကဋ္ဌဖြစ်နေတာတွေ့ရပါတယ်ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်84ရပြည်သူလွတ်တော်မျိုးသားလွတ်တော်ကိုယ်စားလှယ်များဟာပြောင်းလွတ်တော်ကိုယ်စားလှယ်များသာဖြစ်ပါတယ်ပြောင်းလွတ်တော်ကိုယ်စားလှယ်ဆိုပြီးရွေးကောက်တင်မြှောက်ထားမှုမရှိပါဘူးပြည်သူလွတ်တော်ဥက္ကဋ္ဌအနေနဲ့ပြောင်းလွတ်တော်နိုင်ကတာဝန်ယူသူဟာလွတ်တော်နေ့ရက်စလုံးရဲ့ဥပဒေတွေကိုတိကျစွာလိုက်နာသူဖြစ်လို့တာဝန်ရှိကြောင်းအဆိုရှင်ကတင်ပြထားတာဖြစ်ပါတယ်ဥက္ကဋ္ဌအနေနဲ့ပြည်သူ့လွှတ်တော်ဆိုင်ရာနေဥပဒေမှာဥက္ကဋ္ဌနဲ့ဒုတိယဥက္ကဋ္ဌတို့ရဲ့တာဝန်နဲ့လုပ်ပိုင်ခွင့်များအပိုင်းနေဥပဒေ19နေဥပဒေခွဲဂါကြီးမှာလွှတ်တော်လုပ်ငန်းများသည်ဖွဲ့စည်းပုံအခြေခံဥပဒေလွှတ်တော်ဆိုင်ရာဥပဒေနေဥပဒေများနဲ့ကိုက်ညီမှုရှိစေရန်စက်မှတ်ခြင်းကိုပြဋ္ဌာန်းထားတာဖြစ်တော်လဲဥက္ကဋ္ဌဟာဥပဒေနေဥပဒေများကပေးထားတဲ့တာဝန်တိုင်းလွတ်ဆောင်ခြင်းမရှိတာတွေ့ရလို့အဆိုရှင်ကထောက်ပြထားတာဖြစ်ပါတယ်ဒုတိယဥက္ကဋ္ဌခင်ဗျာပြည်သူ့လွှတ်တော်ဆိုင်ရာနေဥပဒေ159 160အဆိုများတင်သွင်းခွင့်မပြုခြင်းပြဋ္ဌာန်းချက်မှာလေဥက္ကဋ္ဌရဲ့လုပ်ပိုင်ခွင့်ကိုပေးထားတော်လဲပဲနေဥပဒေ163ရပြဋ္ဌာန်းထားတဲ့အချက်တွေနဲ့ကိုက်ညီတဲ့အရေးကြီးအဆိုကိုတင်သွင်းခွင့်မပြုခြင်းပြဋ္ဌာန်းထားတဲ့အချက်တွေနဲ့မကိုက်ညီတာကိုအဂတိ4ပါးနဲ့လိုက်ပြီးအရေးကြီးအဆိုအဖြစ်တင်သွင်းခွင့်ပေးခြင်းဟာလေပြည်သူ့လွှတ်တော်ဆိုင်ရာဥပဒေပုံမှန် 21 ပုံမှန်ကွဲဂါကြီးနဲ့ညှိနှိုးနေကြောင်းအဆိုရှင်ကထောက်ပြထားတာဖြစ်ပါတယ်ဥပဒေပြုရေးမှန်တမ်းရဲ့အကြီးအကဲတူဟာဥပဒေရပေးထားတဲ့တာဝန်များပေါ်ကျေပြောမဆောင်ရွက်ခြင်းဟာဥပဒေပြုမှန်တမ်းဖြစ်တဲ့လွတ်တော်ရဲ့ပုံရိပ်ကိုကြာဆင်းစီမှာဖြစ်ပါတယ်လွတ်တော်မှာဦးစည်းဦးဆောင်လုပ်တဲ့လူဟာကိုယ်စလဲတွေတဲ့တပြမှုဆောင်ရွက်မှုအားနည်းနေရင်တောင်မှ purpose direction တို့ motivation တို့ဆိုတဲ့အတိုင်းကြီးမားချက်တွေချပြပြီးတော့မှလမ်းညွှန်မှုတွေနဲ့တွန်းအားပေးဆောင်ရွက်နေရမှာဖြစ်ပါတယ်ဒုတိယဥက္ကဋ္ဌများကျွန်တော်တို့နိုင်ငံမှာအခုလိုအဆိုမျိုးဟာပထမဆုံးလို့ဆိုပေမဲ့လည်း democracy စနစ်ကိုကြာရှည်စွာကျင့်သုံးနေတဲ့ American နိုင်ငံမှာလည်း1868ခုနှစ်မှာသမရအန်ဒရူးဂျွန်ဆင်ကို၎င်း1994ခုနှစ်သမရနစ်ဆင်ကို၎င်း1998ခုနှစ်မှာ
သမရပီကလင်တန်ကို၎င်း2019ခုနှစ်မှာသမရဒေါ်နယ်ထရန့်ကို၎င်းတာဝန်မယုံသိရင်သို့မဟုတ်ဆွတ်ဆွဲဖြစ်တင်ခဲ့ကြတာကိုတွေ့ရှိရပါတယ်ဒါဟာဒီမိုကရေစီနိုင်ငံတစ်ခုမှာအပြန်အလှန်ထိန်းချုပ်ခြင်းချင်းချင်းထိန်းချုပ်ခြင်းကိုပြတဲ့ practice တစ်ခုလို့နားလည်ပါတယ်မိသည့်ပုဂ္ဂိုလ်မိသည့်မန်နိုင်ကမဆိုထင်ရဆိုင်လို့မရအောင်ထိန်းထားရမယ်ဖြစ်ပါတယ်ဥက္ကဒုတိယဥက္ကဋ္ဌကြီးနဲ့လွတ်တော်ကူစရဲများခင်ဗျာနေကုန်းကျုံနေနဲ့ဆွေးနွေးလိုတာကတော့ဥဖြူဥနီဥဝါဆိုတဲ့ပုဂ္ဂိုလ်ဆွဲတွေမထားပဲမိသူပင်ဥက္ကဋ္ဌတာဝန်ယူပါစေလွတ်တော်မှာဂတိတစ္ဆာကိုယ်တိုင်ပြုထားသလိုဂတိတစ္ဆာပြုရတဲ့သူတွေကိုလည်းဦးစည်းဦးဆောင်ပြုရတဲ့လွတ်တော်ဥက္ကဋ္ဌဟာပြည်သူတို့ရဲ့လူလာချက်ပြည်သူတွေရဲ့လူအပ်ချက်နိုင်ငံတော်ရဲ့ပဂတိအဖြစ်အပျက်အခြေအနေတွေကိုမှန်မှန်ကန်ကန်ဥပဒေနဲ့ညီစွာတည်မှတ်ပေးခြင်းနဲ့ဆန္ဒနဲ့အဆိုရှင်ကဒီမှားယွင်းလှုပ်ဆောင်မှုတွေများနေလို့ဒီအဆိုကိုတင်တယ်လို့ပဲသုံးသပ်မိပါတယ်ဒါကြောင့်ဥက္ကဋ္ဌအစည်းအဝေးကာလတွေတာဝန်မှရုပ်သိမ်းရတဲ့အတွက်ဦးဆိုင်တွဆိုင်အပါဝင်ပြည်သူလွတ်တော်ကိုယ်စားလှယ်110ဦးကလက်မှတ်ထိုးထားတဲ့တင်ပြထားတဲ့အဆိုကိုလွတ်တော်ကအတည်ပြုတင်မှာကြောင့်လည်းလွတ်တော်ရဲ့ဂုဏ်သိက္ခာအတွက်လွတ်တော်ကိုယ်စားလှယ်များစဉ်းစားဆုံးဖြတ်ကြဖို့တင်ပြရင်ဒီကိုချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ထန်းတမင်မဲဆန္ဒနေမှာဦးနေမြူထွန်းကဆွေးနွေးဖို့ဖြစ်ပါတယ်လေးစားပါတော့ပြည်သူ့လွတ်တော်ဒုတိယဥက္ကဋ္ဌကြီးနဲ့ပြည်သူ့လွတ်တော်ကိုယ်တော်လှယ်များအားလုံးမင်္ဂလာပါခင်ဗျကျွန်တော်ကတော့ရန်ကုန်တိုင်းဒေသကြီးထန်းတမင်မဲဆန္ဒနေကပြည်သူ့လွတ်တော်ကိုယ်တော်လှယ်ဦးနေမြူထွန်းဖြစ်ပြီးယခုအစိုးကိုကန့်ကွက်ဆွေးနွေးသွားမှာဖြစ်ပါတယ်ဆိုရှင်ကပြည်သူ့လွတ်တော်ဥက္ကဋ္ဌကြီးဦးတီခွန်မြတ်ပေါ်ပြည်သူ့လွတ်တော်ဆိုင်ရာဥရေပုံမှန်27ပုံမှန်ခွဲခါဝင်းနဲ့ကာကြီးပါပြဋ္ဌာန်းချက်များကိုကျူးလွန်တယ်ဆိုတဲ့ဆွဆဲချက်နဲ့တာဝန်မှယူသိမ်းပေးရန်အစိုးတင်သွင်းလာခြင်းဖြစ်ပါတယ်။အစိုးလွားအပိုက်နှင့်အပိုက်ခွဲခါဝဲပါဖွဲ့စည်းပုံအခြေခံဥရေမူကြမ်းများဟာပြည်တော်စုလွတ်တော်တွင်29ရက်တလ2019ရက်နေ့၌အမျိုးသားလွတ်တော်ကိုယ်စားလှယ်ဦးအောင်ကြည်ညွန့်ကဖွဲ့စည်းပုံအခြေခံဥရေပြင်ဆင်ရေးလုပ်ငန်းများကိုစောလွင်စွာဆောင်ရွက်နိုင်ရေးပူးပေါင်းကော်မတီ၁ရက်ဖွဲ့စည်းရန်ပြည်တော်စုလွတ်တော်သို့တိုက်တွန်းကြောင်းအရေးကြီးစုကိုလွတ်တော်မှာဆွေးနွေးပြီး6ရက်2019ရက်နေ့မှာအတည်ပြုခဲ့ပြီးဖြစ်ပါတယ်။အဲ့လိုအတည်ပြုခဲ့ပြီးပါမှ2019နှစ်2လပိုင်း10ရက်နေ့3လပိုင်း15ရက်နေ့9လပိုင်း10ရက်18ရက်18ရက်စတဲ့နေ့တွေမှာပြင်ဆင်ရေးမူကြမ်းများဖြင့်ရှေ့စဉ်နောက်စဉ်ဇက်တိုက်တင်သွင်းလာခြင်းဖြစ်ပါတယ်။သို့သောပြည်တော်စုလွတ်တော်နိုင်ငံကြီးကလည်းအဆိုပါမူကြမ်းအသီးသီးကိုပြည်တော်စုလွတ်တော်ဆိုင်ရာနည်းဥရေ136တို့နေအညီအသေးစိတ်လေးလာစီစဉ်ရန်လေးလာစီစဉ်ရေးပူပေါင်းကော်မတီဖွဲ့စည်းပြီးဆောင်ရွက်စီခဲ့ရကော်မတီကမူကြမ်းများတစ်ခုချင်းစီလိုက်အစည်းအဝေးစာတင်သွင်းခဲ့ပြီးမူကြမ်းများပေါ်ပြည်တော်စုလွတ်တော်ကဖွဲ့စည်းဆောင်ရွက်လျက်ရှိသည့်ပြင်ဆင်ရေးပူပေါင်းကော်မတီကတွင်သွင်းလာမည်မူကြမ်းနှင့်တပြိုင်တည်းရှင်တွဲ၍ပြည့်စုံသောပြင်ဆင်သည့်မူကြမ်းများအဖြစ်ဆောင်ရွက်တင်ကြောင်းအစည်းအဝေးစာတည်တည်ကိုတင်ပြခဲ့ရလွတ်တော်ကိုယ်တော်များကဆွေးနွေးပြီးအစည်းအဝေးစာအားလုံးကိုတီဗီခဲ့ကြပါတယ်ယခုအဆိုရှင်တင်ပြတကယ်တော့နိုင်ငံကြီးကဆောင်ရွက်ရန်ပြက်ကွက်ခဲ့တာမဟုတ်ပဲလွတ်တော်ရဲ့ဆုံးဖြတ်ချက်အတိုင်းဆောင်ရွက်ခဲ့တာဖြစ်ပြီးအဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းများကိုလည်းလွတ်တော်မှာတပေါင်းနဲ့ဆောင်ရွက်ခဲ့ရာပြည်တော်စုလွတ်တော်15ချိန်မြောက်ပုံမှန်စည်းဝေးမှာပြီးပြက်ခဲ့ပြီလဲဖြစ်ပါတယ်ဒါကြောင့်မို့နိုင်ငံကြီးအနေဖြင့်အဆိုရှင်တင်ပြတဲ့ဖွဲ့စည်းပုံအခြေခံဥပဒေမူကြမ်းများအားလုံးကိုဖွဲ့စည်းပုံအခြေခံဥပဒေပုံမှန်435436နဲ့အညီပြည့်ပြည့်အောင်ဆောင်ရွက်ခဲ့ပြီးဖြစ်ပါလေ။ဆောင်ရွက်ရင်ပြက်ကွက်တယ်ဟုတ်ဆွဆွဲနေခြင်းဟာအဆိုရှင်အပါဝင်အဆိုကိုလက်မှတ်ရေးထိုးတင်ပြတဲ့ကိုယ်စားလှယ်များဟာပြည်တော်စုလွတ်တော်တွင်ဆွေးနွေးပြည့်ပြည့်ခဲ့သောကိစ္စရပ်ကိုဆောင်ရွက်ရင်ပြက်ကွက်သည်ဟုမှန်မှန်ကန်တင်ပြနေခြင်းသည်ပြည်တော်စုလွတ်တော်နိုင်ငံကြီးဂုံတိတ်ခါကိုထိခိုက်စေဖို့မတမာတော့နီးလန်းဖြင့်တင်ပြရာရောက်တဲ့အတွက်ပြည်သူလွတ်တော်ဆိုင်ရာနီးဥရေ30ကိုနီးဥရေခွဲတာတလင်းချင်းနဲ့ဒါရင်ကောက်ပါပြဋ္ဌာန်းချက်ကိုဖောက်ပြက်ကျွလွန်ရရောက်နေပါတယ်။လေးစားပါတော့ဒုတိယဥက္ကဋ္ဌကြီးခင်ဗျာ။အစိုးလွှာအပိုက်နှစ်အပိုက်ခွဲရှစ်ပိုက်ခွဲငယ်တစ်ကိုဆက်လက်ဆွေးနွေးရမယ်ဆိုရင်ဖောက်ပြပါအရေးကြီးအစိုးဟာလွတ်တော်အစီအစဉ်များအရဦးသိန်းထွန်းနဲ့ဒေါက်တာမောင်သိန်းတို့တင်သွင်းတဲ့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးမူကြမ်းများကိုလက်ခံဆွေးနွေးရန်တိုက်တွန်းကြောင်းဖြစ်နိုင်တယ်လို့လေ့လာတွေ့ရှိရပါတယ်။အဲ့ဒီအစိုးကိုတင်သွင်းတဲ့အချိန်27ရက်8လ2019ရက်နေ့နဲ့ကြည့်တဲ့အခါလားဦးသိန်းထွန်းနဲ့အဖွဲ့တင်သွင်းလာတဲ့မူကြမ်းပေါ်လစ်လာစစ်စီပူပေါင်းကော်မတီကအစဉ်ကစားတင်ပြီးလွှတ်တော်က2019မေလ10ရက်နေ့မှာဆုံးဖြတ်ပြည်သားဖြစ်နေပြီးဒေါက်တာမောင်သိန်းတင်နေတဲ့ဥပဒေကြမ်းအပေါ်လည်းအစဉ်ကစားတင်ပြနေစေကာလဖြစ်ပါတယ်။ဒါကြောင့်အရေးကြီးအဆိုအားဆောင်ရွက်ပြီးနဲ့ဆောင်ရွက်ဆဲအကြောင်းအရာကိုတင်ပြနေတာဖြစ်တဲ့အတွက်ပြည်တော်စုလွှတ်တော်ဆိုင်ရာနီးဥရေ66
นิ้วเรื่องเว้ยกาจีนิ้วเรื่องเว้ยเงี้ยนี่เนี่ยเรื่องนี่มันยิ่งยาวจังที่ชาญดีว่ะกูเลยอุบลเนี่ยมันยิ่งยาวได้เพียงไอ้ที่เยจีสมาเลยนั่งงานเราพูดจีบุเชิงอุบลสัญญาคงยงอีต้องได้เช่นเนี่ยยิ่งสูบีพบยาท่าคงยงอ่ะคงยงโอ้ตอนนี้เนี่ยบ้านนั่งงานอุกอ่ะที่นี่ละไม่ได้พี่พี่เราสุดลุดต่อยสองเอชดีปุ่มมาลีต้องชอบนี่ปัตตาบีเด็กเป็นผู้ส่วนใหญ่ที่มีอาเจ็บบ่คงยงอ่ะ ผู้จีบุเชิงอุบลคงยงอะไรบิดอลูกเอชไม่ใช่ตัวเด็กบีเตียนด้วยล่ะนั่นแสดงว่าเนี่ยคนนั้นล่ะนั่นท้าวสกุยนี่มาปลาเล็กบีเชื่อป่ะทอดูทว่ากาลามาดาวตาไซส์เซนเจ้าเซนป่ะนั่นแสดงว่าเด็กด้วยเนี่ยเด็กด้วยล่ะไม่ดีไม่ดีเลยกาเลยผู้จีบุเชิงอุบลเป็นเสียผู้บังกรมดีฮะผู้จีบุเชิงอุบลเนี่ยยิ่งยุ่งชิมชิดโหราวซีจิบุคงยงอุตังเฮนเนี่ยมาคงลงเนี่ยลูกเป็นกุ้งหมดเด็ดด้วยคงยงอ่ะปลาเล็กบีป่ะได้จ้า ทีนี้เราเรื่องสมาร์ทเรื่องคงยงอีต้องได้เช่นนี้อันนี้สุรเกษาสมเด็จบิดาเกษาเรียกว่าเป็นลูกเชื่อกูก้าเรื่องสุราสมาร์ทเรื่องตัวคงยงเนี่ยลูกเป็นคนพิเศษพอจีบุเชิงอุลิปุ่มมาต้องยันนี่สิต้องยันนั่นเส้นนี้บาดเจ็บท่านเจียยาละก็คงยงอุลิปุ่มมานั่นเส้นนี้อะตัวละก็ทีนี้เราไม่เอาบ่ทบอราบีสมเพียเชจิสมเพียเคจิจงดียามไม่ใช่เว้ยมีดูต้องได้สุเกศุรากุเลติดใจจะมาพบยาเว้ยคงยงเนี่ยต้องได้เช่นนี้อันนี้พบยาจีฮะไม่อยู่ได้เลย
ဥပရေဘာအခွင့်အမျိုးကိုရလိုလိုသူသည်တန်ရှင်းသောလက်နှင့်တောင်းခံရမည်ဟုလီဂယ်မစ်ဇင်တွင်ဟီဟူကန် into equities must can quickly ဟန်ဟုလကောက်တို့တူ law breaker cannot ask for help of the law ဥပရေကိုချုပ်ပေါက်သူအနေနဲ့ဥပရေ၏အကူအညီကိုရယူမည်ဆိုကအချင်းနိလာပြစ်မြစ်လေးမည်ဟုဆိုရုံးမျှထုံးဖွဲ့ထားရှိပါတယ်တို့အတွက်ဒီဆိုဟာဖြူစင်တန်ရှင်းခြင်းဥပရေများညင်ညီညွတ်ခြင်းမရှိသဖြင့်အဆိုအားလွတ်တော်မှကန့်ကွက်သင့်ပါကြောင်း လေးစားသွားတင်ပြရင်ညီကုန်းချုပ်ပါတယ်မြတ်အားလုံးကျေးဇူးတင်ပါနမ်ဆန်မဲဆန္ဒနယ်မှာဦးထွေးလွင်ခေါ်ဦးဒီလုံးကဆွေးနွေးဖို့ဖြစ်ပါတယ်မပြပါခုနကိုယ်လေဦးနေမျိုးထွန်းရဲ့ပြောဆိုချက်တွေကိုဒုတိယဥက္ကဋ္ဌကကျွန်တော်တို့အားလုံးကြားလိုက်ပါတယ် တင်သွင်းတဲ့အဆိုပေါ်မှာပဲထောက်ခံတဲ့ကန့်ကွက်တွေကိုပြောဖို့လိုပါတယ်ဒီတင်သွင်းတဲ့လက်မှတ်ထိုးတဲ့လူပုဂ္ဂိုလ်တွေကိုထိခိုက်ပြောဆိုဖို့မသင့်ပါဘူးဒီစာသားတွေဒီစကားလုံးတွေကိုပယ်ဖြတ်ပေးဖို့တင်ပြလိုပါတယ်နောက်တစ်ခါတင်ပြတဲ့အခါမှာလည်းအထောက်အထားတွေကိုမှန်မှန်ကန်ကန်ပြောဆိုပေးဖို့တင်ပြလိုပါတယ်အဓိကကတော့ဥက္ကဋ္ဌရိယဥက္ကဋ္ဌကြီးအစမှာပြောခဲ့သလိုပဲ ဒီလက်မှတ်ရေးထိုးတင်ပြတာဟာတင်ပြတဲ့အဖွဲ့အစည်းကသူ့ယုံကြည်ချက်သူ့ထင်မြင်ယူဆချက်နဲ့သူတင်ပြတာဖြစ်ပါတယ်အဲ့တော့ဒီတင်ပြတဲ့သူတွေဒီလက်မှတ်ထိုးတဲ့လူတွေကိုမယိုးသားဘူးမမှန်ကန်ဘူးဆိုတဲ့အပြောမျိုးပြောမဲ့အစားခုနအထောက်အထားနဲ့ခိုင်ခိုင်မာမာကန့်ကွက်ပြောဆိုတာကပဲတဘာဝကြပါလိမ့်မယ်ဒါကြောင့်မလို့ဒီလွတ်တော်ကိုယ်စားလှယ်ကြီးရဲ့ပြောဆိုတဲ့ပြောဆိုချက်မှာပ
ကိုယ်စားလှယ်ဒီကိုထိခိုက်တဲ့အပြောအဆိုတွေကိုပယ်ဖြတ်ပေးဖို့ကျွန်တော်တင်ပြလိုပါတယ်။ဦးနေမြေထွန်းရဲ့ဆိုနေရမှာပါဝင်တဲ့မယူဖြောင်းတဲ့ဆိုတဲ့စကားလုံးကိုဒီမှတ်တမ်းနေပယ်ဖြတ်ဖို့မရှိပါနဲ့။ထိုင်မှာ နမ်ဆာမေဆာနာနေမှာဦးထေးလွင်းကိုဦးဒီလုံကဆွေးနွေးဖို့ဖြစ်ပါတယ်။လေးစားရပါတော့လွတ်တော်ဒုတိယဥက္ကဋ္ဌနဲ့တကွလွတ်တော်ကိုယ်စားများအားလုံးမင်္ဂလာပါ။ကျွန်တော်ကတော့ရှမ်းပြည်နယ်တောင်ပိုင်းနတ်ဆန်မြို့နယ်မှာပြည်သူ့လွတ်တော်ကိုယ်စားလှယ်ဦးထေးလွင်းကိုဦးဒီလုံဖြစ်ပါတယ်။ဦးဆိုင်သွန်းစိန်တင်သွင်းတဲ့2015ခုနှစ်ပြည်သူ့လွတ်တော်ဆိုင်ရာနေဦးတီတရား30ရာပြည်သူ့လွတ
ပြည်သူလူတော်နိုင်ငံအနေဖြင့်မြို့သားလူတော်ကိုယ်စားလှယ်ဦးကောင်းကြီးညွတ်တင်သွင်းခဲ့သောဆောင်ရွက်နိုင်ရေးအတွက်ခြေကံဥတည်ပြည်စင်ရေးလုပ်ငန်းများကိုဦးစားဆောင်ရွက်နိုင်ရေးအတွက်ခြေကံဥတည်ပြည်စင်ရေးပူးပေါင်းကော်မတီတရက်ကိုတင်းလျော်သောပြည်သူလူတော်ကိုယ်စားများဖြင့်ဖွဲ့စည်းရန်ပ
ပြည်သူလွတ်တော်တို့တိုက်တွန်းကြောင်းရေးကြီးဆိုကိုရေးကြီးဆိုအင်္ဂါရနဲ့မကန့်ညီပဲဖွင့်ပြခဲ့သည့်အပြင်ထောက်ပြကန့်ကွက်နေသည့်ဂျာရဲမှဖွဲ့စည်းပုံခြေခံဥပဒေ1951ဖြင့်ဖွဲ့စည်းပြီးဖွဲ့စည်းပုံပြင်ဆင်လုပ်ငန်းများကိုလုံဆောင်ခဲ့တဲ့အတွက်ပြည်ခိုင်မျိုးပါတီကဖွဲ့စည်းပုံခြေခံဥပဒေဆိုင်ရာခုံရုံးကိုတင်းတင်းလှပ်ပြီးပုတ်ခဲ့ပါတယ်ခုံရုံးအနေနဲ့လွတ်တော်န
င်သွင်းလာကိုပယ်ချခဲ့ပါတယ်။ဒါပြင်ဖွဲ့စည်းပုံအခြေခံဥပဒေ2008ခုနှစ်ကိုဒုတိယကြိမ်ပြင်ဆင်သည့်ဥပဒေမူကြမ်းများဖြစ်သောဦးသိန်းထွန်း၊ကျောင်းကုန်းမဲဆန္ဒနှင့်ဒေါက်တာမောင်သိန်းမိထီလာမဲဆန္ဒနှင့်ဗိုလ်မှူးချုပ်မောင်မောင်ဗိုလ်မှူးချုပ်အောင်ဆန်းရှင်နှင့်ဦးဆိုင်သားနိုင်တို့ရဲ့20ရာခိုင်နှုန်းသောလွတ်တော်ကိုယ်စားများကလက်မှတ်ရေးထိုးပြီးဖွဲ့စည်းပုံအခြေခံဥပဒေအခန်း12ပါပြဋ္ဌာန်းချက်များနှင့်အညီပြည်ထောင်စုလွတ်တော်တို့တည်တွင်းခဲ့တော်လဲပြည်ထောင်စုလွတ်တော်နိုင်ငံကတာဝန်ထမ်းဆောင်နေသူပြည်သူလွတ်တော်ဥက္ကဋ္ဌကြီးမှပြဋ္ဌာန်းသည့်ဖွဲ့စည်းပုံအခြေခံဥပဒေပုံမှ435 436တို့နှင့်အညီဆက်လက်ဆောင်ရွက်ရန်ပြက်ကွက်ပြီး45ကော်မတီလှုပ်ဆောင်ချက်များတွင်တပေါင်းနဲ့လှုပ်ဆောင်စေခဲ့ပါသည်ရင်းကိစ္စအတွက်ဖွဲ့စည်းပုံအခြေခံဥပဒေဆိုင်ရာခုံရိုးကိုပုံမှ435ဤအဓိပ္ပာယ်ဖွင့်ဆိုပေးရန်တင်ပြခဲ့ရမှာခုံရုံးနေဖြင့်ရှင်းလင်းနေတဲ့ပုံမှန်ဖြစ်ကြောင်းပြဋ္ဌာန်းချက်သည်အခြေခံဥပဒေပြင်ဆင်ရာတွင်လိုက်လာရမည့်လုပ်ငန်းစဉ်ဖြစ်ကြောင်းပြန်ကြားခဲ့တဲ့တွင်ခုံဆောင်ဤဆုံးဖြတ်ချက်ရနိုင်ငံထံမိမိတို့၏ဒုတိယကြိမ်ပြင်ဆင်မှုကြံကိုပုံမှန်435နဲ့အညီဆက်လက်ဆောင်ရွက်ပေးဖို့ပြောပွဲမဲဆန္ဒနှင့်ကိုယ်စားလှယ်ဦးတောင်အေးကရေးကြီးဆိုတည်တွင်ခဲ့တော်လဲထပ်မံပယ်ကြားခဲ့ပါသည်ဒီလိုလှုပ်ဆောင်ခဲ့တာဟာဖွဲ့စည်းပုံအခြေခံဥပဒေကိုမလိုက်နာဘဲစတင်ဆောင်ရွက်ခဲ့တာဖြစ်ပါတယ်ဖွဲ့စည်းပုံအခြေခံဥပဒေကိုဒုတိယကြိမ်ပြင်ဆင်သည့်ဥပဒေမူကြမ်းလေးလာစစ်ဆေးပူးပေါင်းကော်မတီနှင့်ပါဝင်နေသောလွတ်တော်ကိုယ်စားများနေဖြင့်ဥပဒေချပူးပေါင်းကော်မတီမှကော်မတီဝင်များဖြစ်သည့်အားလျော်စွာပြည်ထောင်စုလွတ်တော်ဆိုင်ရာဥပဒေပုံမှ98မှာပြဋ္ဌာန်းထားတဲ့ဤဥပဒေကိုလိုက်နာရမှာဖြစ်ပါတယ်ပြည်ထောင်စုလွတ်တော်ဆိုင်ရာဤဥပဒေပုံမှ98ကမှာဥပဒေကြံပူပေါင်းကော်မတီဥပဒေကြံတရရနှင့်ဆက်လင်း၍ပြည်စင်ရန်ကြံပြုချက်များပေးနိုင်သည်တို့ရတွင်အဆိုပါကြံပြုချက်များသည်ဥပဒေကြံတွင်ပါရှိသည့်ကိစ္စနှင့်ဆက်လင်းသောအကြံပြုချက်များဖြစ်ရမည်ဖြင့်ထိုဥပဒေကြံ၏သဘောတွင်အကျုံးဝင်သောကြံပြုချက်များလည်းဖြစ်ရမည်ဟုပါရှိပါသည်ကော်မတီနေဖြင့်ဥပဒေကြံပေါ်ဆွေးနွေးခြင်းမပြုဘဲ45ဦးကော်မတီလှုပ်ဆောင်ချက်နှင့်သာပူပေါင်းလှုပ်ဆောင်ဖို့သဘောထားမှတ်ချက်ပေးခဲ့တဲ့အစီအစဉ်ဖြစ်ပါတယ်ဒီဘောရမတ်ချက်ကိုလွတ်တော်နာယကမှဤဥပဒေအရကန့်ကျင်မှုမရှိတာသိလဲနဲ့ခွင့်ပြုခဲ့ပြီးဆက်နက်ဆွေးနွေးခွင့်ပြုခဲ့ပါတယ်ပြည်ထောင်စုလွတ်တော်ဥပဒေကြံပူပေါင်းကော်မတီကိုပြည်ထောင်စုလွတ်တော်ဆိုင်ရာဤဥပဒေ96ကာကြီးအရပြည်သူလွတ်တော်နဲ့မြို့သားလွတ်တော်တို့ရှိဥပဒေကြံပူပေါင်းကော်မတီဓာတ်ရဲမှကော်မတီဝင်များဖြင့်ဖွဲ့စည်းထားတာဖြစ်သလိုဖွဲ့စည်းပုံအခြေခံဥပဒေကိုဒုတိယကြိမ်ပြင်ဆင်သည့်ဥပဒေကြမ်းလေးလာစီစီပူပေါင်းကော်မတီဆိုတာလေပြည်အောင်စုလွတ်တော်ဆိုင်ရာဤဥပဒေ135ရပြည်သူလွတ်တော်ဥပဒေကြမ်းနှင့်မြို့သားလွတ်တော်ဥပဒေကြမ်းကော်မတီတို့မှကိုယ်စားလှယ်များကိုလေးလာစီစီရန်တာဝန်ပေးအပ်ခဲ့တာဖြစ်ပါတယ်ကော်မတီနေဖြင့်ဥပဒေကိုလေးလာစီစီရမယ်စား45ဦးကော်မတီနဲ့ပူပေါင်းလှုပ်ဆောင်ဖို့တာစီကံစာတင်သွင်းပြီးလှုပ်ဆောင်ခဲ့တာဟာပြည်အောင်စုလွတ်တော်ဆိုင်ရာဥပဒေဤဥပဒေများကိုလိုက်နာခြင်းမရှိဘဲဆောင်ရွက်ခဲ့တာဖြစ်တယ်လို့ပြောလိုပါတယ်။လွတ်တော်နိုင်ငံကနေဖြင့်ကော်မတီရဲ့အစီအကံစာတွေဟာဖွဲ့စည်းပုံအခြေခံဥပဒေနဲ့ပြည်ထောင်စုလွတ်တော်ဆိုင်ရာဥပဒေဤဥပဒေများနဲ့ကန့်ညီမှုမရှိဘူးဆိုတာသိလဲနဲ့အစီအကံစာကိုတင်သွင်းခွင့်ပြုခဲ့ပြီးဆွေးနွေးခွင့်ဆုံးဖြတ်ခွင့်ပြုခဲ့ပါတယ်။ဥပဒေကြမ်းတစ်ခုကိုတည်ပြုဖို့အတွက်ကုစည်တွေကနေလွတ်တော်ကိုတင်လွတ်တော်ကဆွေးနွေးပြည်ထောင်စုလွတ်တော်ကဆွေးနွေးအတည်ပြုဒီလိုပဲလှုပ်ဆောင်မှာဖြစ်ပါတယ်။တို့တော့ဤလိုလုံးလိုက်နာဆောင်ရွက်မှုမရှိတဲ့အတွက်လွတ်တော်နိုင်ငံကဖွဲ့စည်းပုံအခြေခံဥပဒေနဲ့ပြည်ထောင်စုလွတ်တော်ဥပဒေဤဥပဒေများနဲ့စတင်တဲ့လုံဆောင်မှုများတာဖြစ်ခဲ့ပါတယ်လွတ်တော်ဒုတိယဥက္ကဋ္ဌခင်ဗျာအထက်ပါအချက်များရပြည်သူလွတ်တော်ဥက္ကဋ္ဌပြည်သူလွတ်တော်နိုင်ငံသည်ပြည်ထောင်စုလွတ်တော်နိုင်ငံသည်ဖွဲ့စည်းပုံအခြေခံဥပဒေပါပြဋ္ဌာန်းချက်များကိုစတင်၍ဆောင်ရွက်ခြင်းပြည်ထောင်စုလွတ်တော်ဆိုင်ရာဥပဒေဤဥပဒေနှင့်ပြည်သူလွတ်တော်ဆိုင်ရာဥပဒေဤဥပဒေများပါဆောင်ရွက်မဲ့တာဝန်များကိုကျေပွန်စွာမထမ်းဆောင်နိုင်တာတွေ့ရတဲ့အတွက်ပြည်သူလွတ်တော်ဥက္ကဋ္ဌအား
tawen ma yau tain pe ba yan asu pyu lwa a le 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 na thauk khan ma chaung pyo cha yin ni gung chou ba de tam lo da pi du lut daw ku so ye bu mu chou win mu ga swe ni bu phit ba de a lo mingla ba khmyar chano ga do tam lo da pi du lut daw ku so le bu mu chou win mu be phit ba de pi du lut daw ku so le u sain thon sain tin pya de 2012 ku ne pi du lut daw sain ya upare poun ma 21 ne 2013 ခုနှစ်ပြည်သူ့လွှတ်တော်ဆိုင်ရာနေဥပဒေ135အရပြည်သူ့လွှတ်တော်ဥက္ကဋ္ဌအားတာဝန်မှရုပ်သိမ်းရအစိုးရအပေါ်ဆွေးနွေးသွားမှာဖြစ်ပါတယ်။2019ခုနှစ်ဇူလိုင်လ15ရက်နေ့မှာဒေါက်တာမောင်သိန်းမိထီလာမဲဆန္ဒနယ်ကပြစ်စစ်တာအတွင်းတောက်ကောက်ခံခြင်းဟာပြည်သူများစားဝတ်နေရေးနဲ့ထွေထွေကုန်စည်နှုန်းကျင်းပြင်းမှုကြောင့်ပြည်သူတွေရဲ့နေထိုင်ဘဝမှာစိတ်တော့ကဖိစီးမှုများကိုဖြစ်ပေါ်စေနိုင်ပါသဖြင့်နိုင်ငံတော်အစိုးရမှပြစ်စစ်တာအတွင်းကောက်ခံခြင်းအားဆိုင်းငံ့ပေးရန်အစိုးရကိုတင်သွင်းခဲ့ရာလွှတ်တော်ဥက္ကဋ္ဌကခွင့်ပြုခဲ့ခြင်းမရှိတာကိုတွေ့ရမှာဖြစ်ပါတယ်။ဒီဆိုဟာနိုင်ငံသားများအကျိုးအတွက်ရည်ရွယ်ဆောင်ရွက်ခဲ့ကြောင်းထင်ရှားပါတယ်။အစိုးရများဆက်ဆက်ကပင်ပြည်စစ်နှင့်စွန့်ရင်ဆိုင်ရာကဏ္ဍများအပေါ်မှာအကျိုးအမြတ်နည်းစွာနဲ့ပြည်သူအကျိုးစီးပွားကိုဦးစားပေးပြီးတော့မှဝန်ဆောင်မှုပေးကာဆောင်ရွက်ခဲ့ကြပါတယ်။ယခင်အစိုးရလက်ထက်မှာလည်းပြည်စစ်တပ်အခါများတိုးမြှင့်ကောက်ခံရန်လွှတ်တော်ကိုတင်ပြခဲ့ပေမဲ့တိုးမြှင့်ကောက်ခံခြင်းမပြုသေးရန်ဆုတ်ဖြတ်ခဲ့ကြပါတယ်။အဲ့ဒီအချိန်မှာဓာအားကမတိုးမြှင့်မှုဖျောင်းနိုင်ထွန်းဆန္ဒပြခဲ့ကြပေမဲ့အခုခါမှာတော့ဒါကတို့မြေကောက်ခံရေးကိုအစောတလင်ဆောင်ရွက်ခဲ့တာတွေ့ရမှာဖြစ်ပါတယ်။ပြည်သူတွေကအမှားမှန်ကိုသိကြပါတယ်။မူဝါဒချမှတ်ပေးတဲ့လူကမှားနေတာကိုမှားမှန်မသိပဲလုံးတမျှအမှန်ထင်နေပြီးမှားမှန်သိလို့ထောက်ပြတာကိုလက်မခံရင်ပြည်သူတွေဒုက္ခရောက်မှာဖြစ်ပါတယ်။ပြည်သူထံကမှားတယ်လို့အတန်မထွက်မတင်ပြတဲ့ပြည်ဆက်မှားနေမယ်ဆိုရင်ပြည်သူရဲ့အမှားတာဖြစ်ပါတယ်။တိုင်းပြည်အတွက်အန္တရာယ်အများများလာပါတယ်။ပြည်သူကလည်းအတန်မထွက်ဘူးလွှတ်တော်ကလည်းအတန်မထွက်နိုင်ဘူးဆိုရင်အစိုးရလုံးတမျှကိုငြိမ်ခံနေရတဲ့သဘောတက်ရောက်နေပါတယ်။ပြုပြင်ဆုံးဖြတ်ဆောင်ရွက်ရမှာကအစိုးရရဲ့အလုပ်ဖြစ်ပါတယ်။ထိန်းချုပ်တက်မှတ်ပေးရမှာကလွတ်တော်ရဲ့အလုပ်ပါ။လွတ်တော်မှာတန်ထွက်ဖို့ပြည်သူအတန်ကိုထင်ဟဖို့လွတ်တော်ကိုယ်စားလှယ်များရဲ့တာဝန်ပဲဖြစ်ပါတယ်။ဒါကြောင့်ကိုယ်စားလှယ်တွေကအတန်ထွက်ချင်တာကိုလွတ်တော်ဥက္ကဋ္ဌကအစိုးရအပေါ်အကြက်တဲမတွေ့အောင်ဆိုတဲ့ဖိအားနဲ့ဖုံးဖိထားမယ်ဆိုရင်မျက်ွယ်ပြုနေရင်အစိုးရကတော့မျက်စုဆိုင်လေဆရာကြိုက်လေဖြစ်မှာပါပဲ။ပြောတော့ဒီမိုကရေစီလွတ်တော်ကျိုးနီလို့ပြောရမလို့ဖြစ်နေပါတယ်။ကဏ္ဍအတော်များများမှာအခွန်ကောက်တို့မြင့်မှုတံကိုခံစားနေရတဲ့အချိန်မှာရစစ်တားအာတို့မြင့်ကောက်ခံခြင်းကိစ္စဟာပြည်သူများအတွက်ဝန်တော့ဝန်ပိုဖြစ်စေပါတယ်။လက်တွေ့လူနေထိုင်မှုဘဝမှာနေစဉ်မြင့်မားလာတဲ့ကိုယ်စိတ်နှုံကြည့်မြင်မှုအလောက်ကန်ခွင့်လန်းနေပါလာမှုများကျမ်းမာရေးစိတ်မြင့်မားလာမှုများစတဲ့ဘဝအကြတဲများချာမှာဓာအားကတို့မြင့်ကောက်ခံလိုက်တဲ့အခါမှာပြည်သူတို့ရဲ့စားဝတ်နေရေးလွန်စာခက်ခဲသွားမှာကိုစိုးရိမ်တဲ့အတွက်ကြောင့်ပြည်သူလူထုအကျိုးစီးပွားကိုရည်ရွယ်တင်သွင်းခဲ့ပေမဲ့ဒီအဆိုကိုဆွေးနွေးခွင့်မပြုတဲ့အတွက်ပြည်သူများနင့်နာရခြင်းဖြစ်တယ်လို့ယူဆပါဒါအပြင်2019ခုနှစ်နိုဝင်ဘာ14ရက်နေ့မှာဦးတောင်အေးကြောပွဲမဲဆန္ဒနယ်ကနိုင်ငံတော်အတွင်းအေးချမ်းစွာနေထိုင်သွားလာလုပ်ကံလျက်ရှိတဲ့ပြည်သူများပြည်သူဝန်ထမ်းများပြည်သူကိုယ်စားလှယ်များနဲ့လုံခြုံရေးတပ်ဖွဲ့ဝင်များကိုလက်နက်ကင်တောင်းချသူများကဥပဒေမဲ့မင်းမဲစရိုက်ဆန်းဆန်းဖမ်းဆီးစစ်ဆေးတပ်ဖြတ်ခြင်းများကြုံတွေ့နေရခြင်းကြောင့်ပြည်သူလူထုအသက်အိုးအိမ်စည်းစိမ်များပျက်စီးဆုံးရှုံးပြီးလုံခြုံမှုကင်းဝေးသလိုဖြစ်နေခြင်းအပေါ်ထိရောက်လင်းများစွာထိမ့်သိမ်းကာကွယ်ပေးနိုင်ရန်နိုင်ငံတော်အစိုးရအားတိုက်တွန်းကြောင်းအရေးကြီးဆိုတရားကိုတင်သွင်းခွင့်ပေမဲ့လွှတ်တော်ဥက္ကဋ္ဌကခွင့်ပြုခဲ့ခြင်းမရှိခဲ့ပါဘူး။အမျိုးသားလွှတ်တော်ကိုယ်စားလှယ်ဥဝေတင်ဖမ်းဆီးခံရမှုကိုလွှတ်တော်ကအရေးတူဆောင်ရွက်ခဲ့သလိုတပ်မတော်ရဲတပ်ဖွဲ့ဌာနဆိုင်ရာဝန်ထမ်းများမိခိုးသူမိသားစုဝင်များအပြစ်မဲ့ပြည်သူများမင်းမဲစရိုက်ဆန်ဆန်ဖမ်းဆီးတပ်ဖြတ်ခံရတာပြည်တော်စုလမ်းမကြီးပေါ်မှာအကြမ်းဖက်တောင်းကျသူများရဲ့မင်းမဲစရိုက်ဆန်ဆန်လုံဆောင်မှုတွေကိုမြည်သွမြည်ပုံထိန်းချုပ်တင်ဆောင်ရွက်ပြီးတိုင်းပြည်နယ်လူမျိုးအကျိုးစီးပွားရှေ့ဆုဆောင်ရွက်တင်တာကိုလွှတ်တော်ဥက္ကဋ္ဌအနေနဲ့လက်လူရှုခဲ့တာတွေဟာတည်ငြိမ်အေးချမ်းရေးတရားဥပဒေစိုးမိုးရေးနဲ့အချုပ်အခြာအာဏာတည်ထခိုင်မြဲရေးအတွက်မျက်ကွယ်ပြုရာရောက်နေပါတယ်။အကြမ်းဖက်တောင်းကျသူများကြောင့်ဖြစ်ပွားခဲ့ရတဲ့ဖြစ်စဉ်များဟာဒေသခံပြည်သူလူထုရဲ့အသက်အိုးအိမ်စည်းစိမ်ကိုအန္တရာယ်ကျရောက်စေတဲ့အပြင်နေဆက်ဒေသကာကွယ်ရေးနဲ့လုံခြုံရေးကိုပါပြက်ပြားအောင်တိုက်ခိုက်ခံရခြင်းများဖြစ်ပေါ်နေတဲ့အတွက်နိုင်ငံရဲ့တည်ငြိမ်အေးချမ်းရေးတရားဥပဒေစိုးမိုးရေးအချုပ်အခြာအာဏာတည်ထခိုင်မြဲရေးကိုထိခိုက်လာကြောင်းတွေ့ရပါတယ်။ဒီလိုအခြေအနေဆိုးများကြောင့်ဦးတောင်အေးကအထက်ပါအဆိုကိုတင်သွင်းခဲ့ပေမဲ့လွှတ်တော်ကဒီအဆိုကိုလက်ခံဆွေးနွေးရန်ခွင့်မပြုခဲ့ခြင်းဟာဖွဲ့စည်းပုံအခြေခံဥပဒေပုံမှန်383ကိုမလိုက်နာရရောက်ပါတယ်။ထို့သောမလုံဆောင်နိုင်မှုများကြောင့်ကျန်းဖဲတောင်းကျန်းသူများအနေနဲ့2020ပြည့်နှစ်ကာလအတွင်းမှာလည်းကျန်းဖဲလုံရများကိုလုံဆောင်ခဲ့တဲ့အပြင် WHO ကဲ့သို့ကုလသမဂ္ဂအဖွဲ့အစည်းများမှဝန်ထမ်းများကိုပါပြစ်ခတ်တပ်ဖြတ်ခြင်းများဆက်လက်ကျူးလွန်ဆောင်ရွက်လာတာတွေ့ရမှာဖြစ်ပါတယ်။လွှတ်တော်ဟာဝေးကောက်ခံကိုယ်စားလှယ်များတပ်မတော်သားကိုယ်စားလှယ်များနဲ့ဖွဲ့စည်းထားခြင်းဖြစ်ပါတယ်။ပြည်သူ့အသံလွှတ်တော်အသံပြည်သူ့ဆန္ဒလွှတ်တော်ဆန္ဒနှင့်အညီနိုင်ငံနှင့်ပြည်သူတို့ရဲ့အကျိုးစီးပွားအတွက်အရေးကြီးတဲ့ကိစ္စများတင်ပြတဲ့အခါမှာလွှတ်
ลูกดอกนี่เนี่ยเล็กขนาดส่วนหนึ่งพี่สามีพี่เป็นแม่ลูกดอกอุกระนี่เนี่ยส่วนหนึ่งก็ไม่อยู่จริงฮะลูกดอกก็จะเลี้ยงยาปอมมาข้อยจะลูกสาวยาไม่ใช่ไม่ได้สาวยาใส่วันก็จะมุ่งพี่บ่เสียสาเร็จไม่อยู่ได้เลยสาวยาหูมีอารมณ์อยู่สาเร็จเปลี่ยนลูกดอกอุกระบ่จะส่งเดียร์รถพี่อาเมียสี่เนี่ยลูกอยู่สาอะไรนั่นก็เนาะด้วยเจ้าสิ่งมีเจ้าอย่างมีอะไรกูเต็มปากเลยคำมาเนี่ยกูเอ็บอยู่จริงมีอะไรด้วยใส่เสื้อใส
ဖွဲ့စည်းပုံအခြေခံဥပဒေပုံမှာ23ရက်မှာရှိတဲ့ဖွဲ့စည်းပုံအခြေခံဥပဒေပါပြဋ္ဌာန်းချက်များကိုဖောက်ဖျက်ကျူးလွန်ခြင်းအပြင်ဥပဒေအရဆောင်ရွက်နိုင်သည့်တာဝန်များကိုမဆောင်ရွက်နိုင်မထမ်းဆောင်ခဲ့သည့်အချက်များနှင့်ကိုင်ညီနေကြောင်းတွေးဆရတဲ့အတွက်ပြည်သူ့လွှတ်တော်ဆိုင်ရာနေဥပဒေ134အရ၎င်းအားလွှတ်တော်ဥက္ကဋ္ဌတာဝန်မှရုပ်သိမ်းပေးနိုင်ရေးအဆိုပေါ်ထောက်ခံဆွေးနွေး
Dobong mesana ni mah uti wen angko ubiung juga seni buat apa ni? Liza bahre, bidulu do duriya ukra jine bidulu do kuzme jam mingla ba. Cenowar o yang unai ni dah ido om jine bidulu do kuzle uti wen angko ubiung juga apa ni? Bidulu do ukra utai mah yudin bibo tenten lah suhu kanggo seni to mah apa ni? So cangpia je ni kaji mah solusi. Muda Sudah kuzle uang jinjong ye, ye ji su tentu naga. Ari cinga, bilang su sudah naga bi sanyan ni de, tu sudah ogra iya. Bilang su sudah sanyan niu bi cawsac caw, kaji ne pakai ni bi ne, kau biukere su bi lo, dah su su tar siwa, dah mau bau. Uang jinjong su, ye ji su mending tengen ma, jono run nengen ma, niu ji tu dom yamya, bidu ludu ye jare ma. Nampaknya kau ni posisi orang biasa ini pada biro, lu syamu ni mian zat lu ni awal. Stika kau main ni lu deh, yo di di ma, cuma solusi siapa, uang jinjung tentu ini jaga nasi goyat la, nampaknya kopi deh. Tapi mana di di tu luru deh ma, bawa la deh lu syamu ni biasa cuma solusi, nasi ni ya ni lu deh, tu tu cecah biasa aku pipa ni tau, tak tuya awal. Nasi ni ya ni ma, mana ni ma, nasi caw ya ni ma, tangu ma. Nasib cawu yang ni mabe bergoma, sahre pidu luar luh syamu ya, cece pembian pelaroh. Di yeji suha pidu luar ya senau kuzabi wi bawa lara sura dah, sini lini timi mabe pare, luto sura ga. Timi mabe yeji labi solusi pidu luar ya kuzah, luto riba timi asu ni yesu are yeji de kanga nama si de tu dah yeji asu ingai ne kengi biro, luto gu yosi lara pi pare. Dahgu, pilihan tu lalu naga jika, pihara, pilihan tu lalu saya new ni, cawsac, kaji, ni ni, tonya, dahgu kumpul sahaja kira, pi bal, cawsac kaji ni mah, lalu lopi ni lekai sahiku, jono lalu lalu mah, yeji sobi, tentu ini aku kumpul thare, acah le si dulu, tonga solusi ni le, tercah ni ni sahaja lalu mah yau solusi, dilo tentu ini sahaja mah sura. Di limpia tanah, pihde itu, bilang tu lodo naga iya, di muda lodo kuzle uang jinjo tenduin lari, fasi wo bising ye, asogo, lekang kita dah uli ni jinjo bale, tapi me eri asogo bising jiwa, fasi wo cegah uli bising mo uli muzan teni ramah bau, dah go jenaroh bilang tu lodo iyan de biro, kami di dia fasi biro, soalnya sa sanya na ye itu asu biro. Tentuin lah le, sopir dia sura le, tidak lah le. Biarkan mereka solusi, jangan lupa pernah maju. Lepas itu dah mah, dah hiji soal ni, fasih pun biasa. Tentuin ni le, walau pidu lu dok guzla, dah tentuin ni le, leh tarik sih le. Ari malay kaum di ni apa biro, sini sahaja kere. Aku le be turia jinta dah mah, jangan lupa ni biro. Tentuin lah le, soalnya pada biro. Sengaja, nala, natau sekoma. Bilang tu lalu, naga ilah pare, dudia naga ilah pare, muda lalu ukra ilah pare. Nau lalu di dia nyonjok dia ilah pare. Nau parti fasi suhu di dia pokur dia ilah pare. Agolun ni naik bilang naceng lo kahre, jenaruh di mujan apa dah biro, tawun ni, lopang ni, tarin apa dah biro, jenaruh ni naik ni jarak tu jombi, si dia tu dah, bedu. Betul, fakoh mah usaha bila mungkin. Alam pawai itu, jua sahaja cara lihat aku, tentu ni lah pilih. Di mana coba, semua solusi. Biasanya aku solusi sahaja baru lakukan. Tapi memang guna kerja no biasa lu.
ီအစိုးရအားနည်းချက်ကအဲ့ဒါပါပဲအပိုင်နှစ်ကကြီးမှာပါပါတယ်စကလုံးလွှဲတုံထားပါတယ်အတိတ်ပဲလွှဲအောင်လှုပ်ထားတဲ့အတွက်မယူသားမှုပေါ်လွင်နေတာကိုကျွန်တော်တက်သေးနေပြီးထောက်ပြရင်ဖြစ်ပါတယ်ဆရာဦးအောင်ကြီးညွန့်တို့တင်သွင်းတဲ့အစိုးမှာပြင်ဆင်ရေးကိုစိုးလင့်စွာဆောင်ရွက်ပေးပါဆိုပြီးတုံထားပါတယ်ဒါပေမဲ့ဒီကနေ့တင်သွင်းလာတဲ့အစိုးရနှစ်ကကြီးကိုကြည့်ပါပြင်ဆင်ရေးကိုဥစွာဆောင်ရွက်ပါဆိုပြီးတော့စကလုံးပြောင်းသုံးထားပါလေခုလေခုနရှေ့မှတင်တယောက်ကမယိုးဖြောင်းတဲ့သဘောဆိုတဲ့ဥစ္စာကိုသားမြစ်ပိတ်ပင်ထားတာရှိတယ်ဒါညီညွတ်မှုမရှိပဲလို့ဆိုလို့ဆိုင်ဒါလိုသုံးလို့ရှင်တော့ရပါတယ်သတိထားပေးဖို့ပါဟုတ်ကဲ့ပါခင်ဗျာဒါကြောင့်မလို့ဒီအစိုးရညီညွတ်မှုမရှိပဲတင်သွင်းလာတာပေါ်လင်းနေတာကိုကျွန်တော်ဒီချိန်မှာဒီနေရာမှာဆွေးနွေးရင်းနဲ့ပြည်တော်စုလွှတ်တော်နာဂာကြီးဟာဥပဒေနဲ့ညီဆောင်ရွက်ခဲ့တယ်ဆိုတာကိုကျွန်တော်အနေနဲ့ထပ်လောင်းပြီးတော့အခိုင်အမာပြောကြားလို့ချင်းဖြစ်ပါတယ်။နောက်တစ်ခုကတော့အဲ့ဒီမှာပဲအပိုင်းနှစ်ကကြီးမှာပဲနောက်တစ်ခုကတော့ဒီဖွဲ့စည်းပုံပြင်ဆင်ရေးကဖွဲ့စည်းပုံအခြေခံဥပဒေအခန်းစနစ်ပုံမှန်433နဲ့မကိုက်ညီဘူးစန့်ကျင်နေတဲ့ဆိုပြီးတော့တင်သွင်းလာတာရှိပါတယ်။ဒါပေမဲ့ဒီအစ်စ်တွေကိုကျွန်တော်တို့ပြန်ကြည့်မယ်ဆိုလို့ရှိရင်ဒီဖွဲ့စည်းပုံပြင်ဆင်ရေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကအကြင်ကြင်ညှိနှိုင်းဆောင်ရွက်မှုတွေလုပ်ခဲ့သလိုဖွဲ့စည်းပုံနေပတ်သက်တဲ့ကျွန်တော်တို့ဆွေးနွေးမဲ့အစ်စ်အစ်စ်တွေကိုလည်းလွှတ်တော်မှာအများကြီးကျွန်တော်တို့ဖြတ်သန်းခဲ့ပြီးဖြစ်ပါတယ်။ဒါကိုပြန်ကြည့်မယ်ဆိုလို့ရှိရင်တစ်ဖက်ကလည်းအဲ့ဒီအချိန်မှာဖွဲ့စည်းပုံခြေခံဥပဒေဆိုင်ရာခုံရုံးကိုတင်သွင်းတယ်။တင်သွင်းလာနေပတ်သက်ပြီးတော့ခုံရုံးကလည်းပြန်ကြားလာတာရှိတယ်။ဒါဒီအခန်းစနစ်နဲ့ကိုက်ညီရင်မရှိဘူးရှိရှိကိုသဘောထားတောင်းတာကိုခုံရုံးကလည်းပတ်လည်ပြီးတော့အကြောင်းကြံပြန်ကြားပြီးသားဖြစ်နေတာတွေကိုတွေ့တွေ့ရမယ်။ဒါကြောင့်မလို့ကျွန်တော်တို့ပြည်တော်စုလွှတ်တော်နာဂာကြီးပြည်သူလွှတ်တော်ဥက္ကဋ္ဌကြီးရဲ့ဆောင်ရွက်ချက်တရားဖွဲ့စည်းပုံအခြေခံဥပဒေနဲ့လည်းညီညွတ်တယ်ပေးထားတဲ့ဥပဒေနဲ့လည်းကန့်ညီစွာဆောင်ရွက်ခဲ့တဲ့ဆိုတာကိုအလေးနဲ့ဆွေးနွေးရင်းနဲ့အခုတင်သွင်းတဲ့အဆိုကိုကန့်ကွက်ကြောင်းဆွေးနွေးရပါတယ်ကျေးဇူးတင်ပါမဟုတ်ဘင်းမဲဆာနဲ့နဲ့မှဥစိန်ဝင်းကဆွေးနွေးဖို့ဖြစ်ပါတယ်အားလုံးမင်္ဂလာပါဝူမင်းဥစိန်ဝင်းဖြစ်ပါတယ်အဆိုကိုထောက်ခံဆွေးနွေးသွားမှာဖြစ်ပါတယ်လေးစားပါတော့ဒုဥက္ကဋ္ဌကြီးခင်ဗျာပြည်သူလွှတ်တော်ဥက္ကဋ္ဌဆိုတာပဲလိုက်မှုဩဇာရမှုခံရမှုမရှိရပဲတာဝန်ကြီးလေးရဖြစ်သောတစ်နိုင်ငံတော်၏ကျေးဇူးတစ္ဆာတော်ကိုဖောက်ပြက်ခြင်းမရှိစေရနှင့်ဖွဲ့စည်းပုံခြေကဥပဒေပါပြဋ္ဌာန်းချက်များကိုဖောက်ပြက်ကျူးလွန်ခြင်းမရှိစေရသုံးအကျဉ်းသိက္ခာပြပြခြင်းမရှိစေရလေးဥပဒေရပေးရသောတာဝန်များကိုကျေပြင်းစွာမဆောင်ရွက်ခြင်းမရှိစေရဟုဥပဒေပုံမှန်27မှာပြဋ္ဌာန်းထားပါသည်ဒီမိုကရေစီစနစ်မှာပုဂ္ဂိုလ်တဦးဖြစ်စေပြည်သူလွှတ်တော်ကဖြစ်စေအာနာယာဒူနေရာတာဝန်ပေးပါကမိမိအီချင်းကြောင့်ရသည်ဟုခံယူပြီးအီချင်းကနေရာယာဒူကိုပေးသည်ဟုစိတ်သက်ဖြင့်မိမိတာဝန်ကိုဥပဒေပုံမှန်27မှာကန့်သက်တားမြစ်ချက်၄ချက်မဖောက်ပြန်ပဲအီချင်းရှိရှိတာဝန်ထမ်းဆောင်အောင်ပါဖြစ်ပါတယ်ဒုက္ခကြီးခင်ဗျာနိုင်ငံတော်ရဲ့အကျိုးဖောက်ပြန်ခြင်းနဲ့ဖက်သက်၍ထောက်ပြရရင်ဒုတိယကြိမ်ပြည်သူ့လူတော်73ကြိမ်မြောက်ပုံမှန်အစည်းအဝေးစင်္ဂါရ9လ2019နေ့မှာတစ်မြေစုံစဲစီမံကိန်းတိဆောက်ခြင်းကြောင့်ရရှိမည့်အကျိုးမြတ်ထက်လူမှုပတ်ဝန်းကျင်တဘာဝပတ်ဝန်းကျင်ပျက်စီးမှုပမာဏတန်ဖိုးကပိုများပြားစေနိုင်ကြောင်းနှင့်မြန်မာနိုင်ငံ၏ရာသီဥတုစနစ်ပြောင်းလဲသွားစေနိုင်သည့်အပြင်ဧရာဝတီမြို့ဝကျွန်းပေါ်ဒေသစံစဘာထုတ်လုပ်မှုပျက်စီးခြင်းနှင့်ရေဝင်ရေလက်အပူပန်းဒေသစိုက်ပျိုးရေးများပျက်စီးခံရနိုင်ကြောင်းသုံးပြောင်းပြရွှေ့ငလင်ကြောများကြောင့်ငလင်လုံးတိကဖြစ်ပေါ်လာမည့်ဆိုးကျိုးများမိနစ်ပိုင်းတွင်မှပျက်စီးသွားနိုင်ကြောင်း၄နိုင်ငံတော်တွင်အကျိုးမရှိသောစာချုပ်ဖြစ်ပါကအချိန်မီပယ်ဖြတ်သင့်ပါကြောင်း၅တိုင်းရင်းသားချင်းချင်းစီလုံးညီညွတ်မှုမကျွယ်ဝဲစီရန်အတွက်ကိုယ်စားတော်ကြီးနေဖြင့်ရည်ဝဲ၍ကိုယ်စားတော်ကြီးအဆိုနဲ့ဆက်ဆိုင်တဲ့ဥစ္စာကိုပဲပြောပါဩဂရာကြီးအဲ့ရောက်ပါနိုင်ငံတော်အနာဂတ်ရှိရှိ၍မြေဆုံစီမံကိန်းဖြတ်သိမ်းရေးတိုက်တွန်းကြောင်းအဆိုကိုတင်သွင်း၍တောင်းခံခဲ့ရအကြောင်းကျိုးသိခွင့်မရဘဲပိတ်ပင်တားမြစ်ပယ်ချခံခဲ့ရပါတယ်ဒုပြစ်တဲ့အတွက်နိုင်ငံတော်၏အကျိုးပြည်သူများ၏အကျိုးကိုရှေ့ရှုမှုမရှိသည့်အတွက်နိုင်ငံတော်၏ကျေးဇူးတရားဖောက်ပြက်သည့်အတွက်လုံဆောင်ချက်တာဝန်ပြက်ကွက်ပါ၍ပုံမှန်27ကဖြင့်ဟုတ်ပြပါသဖြင့်ဥက္ကဋ္ဌရာထူးမှရဆဲသိမ့်ပါကြောင်းထောက်ခံတင်ပြရပါတယ်လေးစားပါတော့ဒုက္ခရကြီးခင်ဗျာတာဝန်တက်ခွက်ချင်းတဲ့ပတ်သက်၍ထောက်ပြရရင်
มันนั่งเอาใจมิวเนี่ยขยันแต่สิ่งที่อุบลีก็ลอยในมิวมิวในมิวอันมิวมิวได้แบบพูดบีปาร์ตี้ที่คุยล้วนโมในมิวสิ่งเดียวที่หาเสียได้เจ้าเวียนเบียไม่เว้นก็ต้องยันต้องละนักท่องในเส้นนี้ด้วยปีเราสุดที่อาลุดอจมาลายอพีสิบเบียทีมเบียต้องการแก่ก็ต้องกุศลีเย็นจีเราต้องโน่ต้องมาแต่ชาบูบุกเดียที่มันบุบมันบุบบุกขับหูรูบาร์เลยมันบุบขับบ้างจริงหรอ ปีดูรู้ดอกกระมาไปเป็นตามีไปชักแค่ขังยาบาลไปชักบาลเลยแล้วก็เจ็บเวียนมีเวียนมาปีดูรู้ดอกอีกการดูแลตัวมาลูกตัวมาลุงเอี้ยก็มีโอกาสตาวินทันสองสิงห์มือเปลี่ยนมีเนี่ยตาวินกันอุบลียาสีอาจารย์ผู้ใจยาลุงเอี้ยสิ่งที่ตัวมาแล้วมาดูผิวลอยไปพักกันเนี่ยเที่ยวเที่ยวมาพิเศษยี่ตามูบ่ปมมาเลียนเนี่ยเสียงอาญาเพียงอามูพูดกันบีแล้วก็มือเปลี่ยนมีเนี่ยตาวินกันอุบลียาสีกับบี อันมุ่งมั่นเดินเจ้าท่านมาจากผู้ใจยาไล่หน้าสาวยาปีกตัวเลยอีมุ่งจูรุดูมีวิ่งกันทั้งสุดทั้งตัวเดียกันมาเดี๋ยวเราพี่ปมมาอายาพี่แต่เมื่อเดี๋ยวสาวสุจิบบ่เสร็จสมุพิเศษมุพิเวปลายามีสาปีมุ่งจูรุดูมาเดี๋ยวสาวสุเล็กขันจิบบ่มังกรมีดามุสีนายุ่ยด้วยมีเมียนเนี่ยมีคนพิบาร์เลยอีเจ้าบุญมีเมื่อวันที่จันโอโลลาดูตามันปีดูรุดูมีอาบด้วย เดี๋ยวสิยิ่งบุเบลเลยล้วนมุสีเนี่ยเจ้าบอลลูนเสียจริงเว้ยมีเมียนยิ่งกูไปเป็นแกตัวพี่นั่งงานทำยาด้วยยาสวัสดีแกตัวพี่อุบลีปมวันเสด็จกาบาอุบลียาเปียดีดาวงกูเจ็บยุ่งซ้อมสาวยาตัวพี่เบลเลยล้วนมุเชลเลยดีหูยุสายาตัวพี่โอเคละยาดูมาเสียเสด็จมาเจ้าเข้ากันเต็มยาบาร์เลยลีลาบาร์ดูโอเคละอีกไหมนะน้าสงเชนตัวพี่ปีดูรู้ดอกโอเคละอีกแล้วมาพี่สังเกต นั่นแหละนั่นท่านสกุลยศเสบ่าไม่ยุ่งจ้าจ้ามาสังฆามิตรนั่นท่านสกุลยาเลี้ยงเอาความดีพระจีเวพระจีโมปีสิ่งลงงานกูเอาป่าอุดิจังอาญาแล้วยุ่งจ้าเด็กทบยังเก็บบาร์เลยเด็กดีโมกันที่สันนิมยานยุ่งกันยี่สิ่งนี่อุบลีดูเย่อโจเย่เดี๋ยวสิ่งอันนั้นต้องอย่าเปลี่ยนทิ้งจ้าอย่างต้องดีโมกันที่พระเจ้าปีเราสุขเสบ่าลาดีเลยสิ่งอันนั้นปิ้วตุยได้ว่าพระจีโมที่กันอุบลีปีสิ่ง屋里讲的比如说元素比八十八的，八的弟弟嘛，说比较东东可能超生阿姐不，三千三牛呢，赶紧木洗不洗，屋里家东家片，现在三元米三，三那买杯是你片的，三元的片，八的的可以的，包三那单，三元的片，屋里家东家呢，三千过来你把的片，六到欧个啦不，出大文西八角，屋里家东家片，天江永嘉白杨米三。 李露秀他这边，把的奥克拉伊农家建的，楼上建，赶紧木没事的多，单位包药别管这边，不满，你晓得，快点哦，去看屋里别谈什么。那道姑子来拿看咩？你五千元。 บริเวณเมษานันเนี่ยมาอุ้งเสียงเว่ยเดี๋ยวไปสูนิจมาเบลัยเดี๋ยวสูเร่สกลงปาร์ตี้ตะคุยเอ๋อเราล้วนมือเร่สูเร่สกลงยาวมาด้านนี้ไปเชื่อปุ๊บครับผมแล้วตอนเมษานันเนี่ยไรก็เมษานันเนี่ยมาดอกเตอร์ดอกเคนซีดูว่าสูนิวพี่ปาร์ตี้ มิงลาวาลูนกคนเสกการว่าพี่บาลีเช่จะมาเราไล่ก็แม้สนานเนี่ยก็ปีตุลลดอกกุศลเดาดาวดอกเข็นสิทธิ์พี่บาลีเช่ดูเดียวกระดิษฐ์ปีตุลลดอกอุกขาอุดดีขมีหาดูเดียวเจ้ปีเราสู้สีเวียมาหน้ายากาเพียงเก่าปีตุลลดอกอุกขาเพียงเก่าตาเวทั้งสองในแค่มือมาณเท่าเกษตรณคุณเนี่ยปีตุลลดอกสายาอุบลี ก็มันนั่นเสร็จเดินไปอาชีพเนี่ยในงานเราเยอะที่สุดแต่สาวก็พบเห็นเช่นเพื่อนสิบองเชิดค่ะอุลีบาเปียทันเช่นยาโก้พบเห็นจุลุนเจอาจจะได้ขับเปียเจอุลีอยากเปียทันเดียวตาวิมยาโก้เจ็บยืนตัวมาสองเย่ในเช่นโลโก้พบเห็นจุลุนเจโลว่ามันสิบุโลจะมาอาใครมายงจีบาลีเช่รถเราโอกาสอุลีเนี่ยพบเห็นจุลุนเราเรื่องนี้จะมาเราเย่
ปีตุลุตโตกุสเลริกาเล็บไปจีนิมามาเฮาตุลุเผาเผ็ดจุลุมุมิชิเบเฉบีเยบิชิเดซุซวยคัดฤโลกแค่ยินเลจมารุปีตุลุตโตกุสเลริกามะติอาซุซวยหูมยากุมะเผ็ดยะเลออกากั่วตาซียามาผิดเดตั่วดิเนติเปียเดซุพี่ๆท่านๆกากั่วบาริสิดูเรอุคราจิชิอซอ ရှင်တင်ပြချက်များကိုခွဲခြားပြမယ်ဆိုလေ2013ခုနှစ်ပြီးသူလွတ်တော်ဆိုင်ရာနိုးဗေအခက်ဆက်ကအမတ်163ကနံပါတ်3မှာပြထန်ထားချက်ထဲမှာရေးကြီးဆိုတရက်ကိုလက်ခံစဉ်းစားရမှာတာမန်နီလာအဖြစ်တင်ပြဆွေးနွေးရမဖြစ်နိုင်တဲ့ကိစ္စဖြစ်ရမယ်လို့ပါပါတယ်ရှင့်ဒေါက်တာမောင်သိတင်တွေးခဲ့တဲ့ဆိုရေးကြီးဆိုဟာ လွတ်တော်ကိုတာမန်နီအဖြစ်ဆိုတင်သက်တာတင်မဟုတ်ပဲပြီးသွတ်တော်ပညာရေးမြင့်တေးကော်မတီမှာပညာရေးဝန်ကြီးဌာနမြို့သားပညာရေးမူဝါဒကော်မရှင်နဲ့တည်ယုံညက်ကော်မရှင်တို့ကိုဖိတ်ကြားဆွေးနွေးလို့ရတဲ့ကိစ္စဖြစ်ပါတယ်အခြားပညာရေးကိစ္စများဟုလည်းယခုကဲ့သို့ပညာရေးမြင့်တဲ့ဘူးကော်မတီမှာဆွေးနွေးခဲ့ကြတာကိုအဆိုးရှင်ဖြစ်တဲ့ဒေါက်တာမောင်သိန်းကိုယ်တိုင်အသိဆုံးဖြစ်ပါတယ် ဘာလို့လဲဆိုလို့ရှိရင်ဆိုရှင်ဟာပညာရေးမြင့်တဲ့ဘူးကော်မတီဖွဲ့ဝင်တစ်ဦးဖြစ်ပါတယ်ရှင့်ဒုတိယဥက္ကဋ္ဌကြီးရှင့်ဓမ္မသန်းတင်ဟောညွန်းနှမ်းမှာဘဝတက်တက်သာကျွမ်းကျင်စရာမှာပါဝင်နေတဲ့အချက်တွေဟာကျန်းမာရေးနဲ့လိင်ပညာပေး Comprehensive Sexuality Education CSE ဒါဖြစ်ပါတယ်လိင်စိတ်နိုးထွားတဲ့သဘောမဟုတ်ပါဘူးရှင့်အဓိကပါဝင်တဲ့အချက်တွေကတော့ အတွေးခေါ်ခံစားချက်ဉာဏ်ပညာပဝင်းချင်းထိတွေ့မှုကျမ်းမာရေးစားတဲ့ရှုထောက်ကနေကလေးတွေကိုသိနာလဲအောင်မရှက်မချောက်အောင်တဘာဝတရားကိုသင်ကြားချက်သာဖြစ်ပါတယ်လူခွင့်ရေးကိုအခြေခံတဲ့ရယူပိုင်ခွင့်ရှိသလိုအသက်အရွယ်ပြောင်းလဲလာတဲ့အခါအုံနောက်လိမ်ပိုင်းဆိုင်ရာတွေကိုသိခွင့်စဉ်းစားခွင့်ဆုံးဖြတ်ခွင့်ရှိတဲ့သင်ကြားရေးအချက်လက်တွေဖြစ်ပါတယ်နိုင်ငံတကာသို့တည်တည်ရဲ့လ ీల ချက်များကိုပြောပြရမယ်ဆိုရင်ဒီ CSE ကိုတည်ထားတဲ့လူတွေဟာအသက်ငယ်ငယ်ရွယ်ရွယ်နဲ့လိန်လုံဆောင်ချက်ကိုဟတ်တားပါတယ်လူငယ်တူဟာဘယ်လိုတာဝန်ယူတာဝန်ခံရမှုရဲ့အကျိုးဆက်ကိုပိုမိုစဉ်းစားတက်လာလို့သွေးဆောင်ဖျားယောက်မှုများမလိုအပ်တဲ့ကိုယ်ဝန်ဆောင်မှုများကိုကာကွယ်တဲ့အပြင်လူ့ကျင့်ဝတ်အပြုတ်မှုတွေကိုစီးပေါင်တွဲကလိုက်နာလာတဲ့အတွက်ဘဝလုံးချုံမှုရရှိသလိုတက်လို့ကောင်းပါတယ
အဝင်းနဲ့တဲ့လူအန်တာတွေဖြစ်ကုန်ပါဖြစ်ပါလေရှင့်လူတွေအဥ္ဒရာကြီးရှင့်ပညာရတရားကိုအသိပညာပေးမှုတစ်ခုကိုလေးလာထောက်လို့မှတ်သားရမှာအမြင်ကြရပါမယ်အခုခေတ်ကဒုံးကြီးထက်ပြီးမြန်နေတဲ့ဒီတကြတဲ့ခေတ်ကြီးမှာတိတ်လျော်တဲ့ပညာပေးမှုကိုတင့်တော်လျှောက်ပတ်တဲ့အသိအရွယ်တွေမှာတိတ်တင်တာတွေကိုပညာပေးချင်ဟာအဲ့ပြအစ်မတန်မအမျိုးမြင်ကြီးတဲ့ တင်ကြချင်းဖြစ်ပါလေဒီလိုမတင်ကြရရည်ရလက်ကောင်းနေနဲ့ဝေးနေအောင်မှာဖြစ်ပါလေတေယုန်နေတဲ့လူငယ်တွေဟာအနာဂတ်ရဲ့မိဘကောင်ဖြစ်လာလို့မိမိနိုင်ငံအတွက်မိမိအတွက်ဖွံ့ဖြိုးတိုးတက်လာစေဖို့အတွက်အာရုံစိုက်တက်လာပြီးတော့တန်ဖိုးမဖြစ်နိုင်တဲ့လူစွာအရေးပဲအဖြစ်ရပ်တည်လာပါဖြစ်ပါလေမိမိနိုင်ငံရဲ့မြင့်တက်နေတဲ့မိခင်စေနှုန်းအသက်၅နှစ်အောက်စေနှုန်း ကိုယ်စက်ယောဂဖြစ်နှုန်းတဲ့အတူစောစောကြောင်းထွက်နှုန်းတို့ကိုရှော့ချနိုင်တယ်ဆိုတဲ့အချက်လက်တွေဟာအရေးကြီးဆိုလက်ခံကွင်းပြုဖို့အရေးကြီးတဲ့စဉ်းစားစရာဖြစ်နေတယ်လို့မြင်ပါတယ်ဒါကြောင့်ဒီနေ့တင်သွင်းတဲ့ပြီးတော့လို့တော့ဥက္ကဋ္ဌဥတွေခွန်မြတ်ကိုတာဝန်မရုပ်သိမ်းဟန်တင်သွင်းတဲ့အဆိုကိုပြင်းပြင်းထန်ထန်ကောက်ွက်ပါလေရှင်အားလုံးကိုကျေးဇူးတင်ပါတယ်ဘောလကဲမေဆန္ဒနဲ့
Lisa baru, ini dulu dah dua kerja ini tu kuah, alam mingla bahagia. Jangan kalau bolak-balik macam mana nama, buih mahu siapa le? Usain tungsein tinduin lo, ini dulu dah aku tak ah, tahun mah jauh tinggi yang suku, takkan suini tua mah siapa le? Dulu dia aku tak jadi kamyah. Amianit desain lo suini, nengang loi cuaca anak ni salim bi, becakkan kaya lo suku suini nampak tua mah siapa le?
ปัญญาเอวุ่นจีธนาเมื่อมาในงานสาธิตวิสิทธนาก็ทุกอย่างไล่ดีชิคกี้พายจ้องมีสามีเป็นพิสูจน์จ้องสุขินจ้องเตจ้องไปเยี่ยมยาจ้องเลยดินเส้นเชิงจ้องในงานระหว่างสังเกตสังนับพอทุกมุมยาสิเขวาเลยสมเชื่อเจ้ากูสิเลลูกสองลีเมื่อสุขินสังนับทุกพอมุมยาเตพีพีจีทัวร์ลานาเมลานาบาร์เลยได้เปลี่ยนท่องสกุลท่องนั่นเสียปัญญาตีเนื้อด้วยสามีเป็นมีย จีนไปยังสามปีขามยาดินเส้นเชิงสมบูรณ์ขามยาจีจ้าเชิงที่ล่าสิสิเชิงองค์เสียมยาพิสูจน์เชิงยาลงงานนี้ดูเดินใจลงงานมยาคู่เลยแต่ยังดีสองยังไม่สูงเลยด้วยเจ้าลานายเนี่ยแค่เขมยายิ่งลงงานมยาสองยังเสียเสมาเองอาลงเล่ามุ่งมุ่งสิจิงสัตย์เด็กขังสัตย์เด็กสองยาลงเล่ามุ่งสิบสิสัตย์แค่เขมยาเนี่ยจงด้วยลานายมาเลยดีดากูไม่ทีละ แม้สันดานเนี่ยมาดาวดาวมองดิ่งอ่ะทุบยิ่งสิ่งนี้ปฏิปฏิวิในงานเราสวยอันนี้เพียงมัวดามยาช้ามายาด้วยยี่เป็นนายเนี่ยด้วยกองทัพพอสองลูกการสวยอันนี้จ้ารอชิคกี้พายยาไอ้ลงงานขึ้นมาเสียเสียมามยาชิคกี้พายยากูทราบอยู่ตั้งมากามยาอ่ะพ่อไอซีมยาจังตั้งมากาดูอีต้องสู้เช่นมยากูในงานเราสวยอันนี้เพียงทุเรียนเนี่ยท่ายังเล่ต้องได้สิ่งดีดอยู่เช่นเช่นเต็มด้วยแค่รอ พี่น้องสุดดำดำมานายงานรอปัญญาเอวุ่นจีธนาเนี่ยมานายงานสาธิตที่ตระหนักทุกอย่างดีปัญญาเอวุ่นทำยาป่าเอวุ่นเพื่อสีตีดีกะการเกิดสันดาปยาต้องสู่มู่ที่เราเล่าสิเด็ดเพียงปัญญาเอวุ่นมันเชื่อมยาเอามิ่งสีเอกูที่ใครมู่สิสีเอ็ดด้วยทุกอย่างเชื่อกูปัญญาเล่าต้องได้ยี่สันดาปยาต้องสู่มู่มยาอาลิมยันสาธิตเช่นนัยสองยี่ปีอย่างนายงานรอสุยาอาใต้ต้องจ้องสู่กูยี่จีสุดเด่นด้วยแค่บีเม และขังสุนิชมียาแค่เบ่เป็ดชัดเชิงขังเขียบอะไรท่าเรือกูคุณนี่ส่งล้านเศษเศษดวงยันนี่มีดีการเอาลู่ดอมามีดีการสุยาเย็นท่าเรือเซปินนี่ตอนอาเซียดีได้ด้วยฮัจเจียท่าเช็ดจานาเวมามีดีการดำมาดีการเอาลู่ดอมอามาอาเซียพัชเชฟยี่ยาสักกมดีอุกท่ามิสตาเรนลีเซมเงะยามานายงานนี่ปัตเตวียามานายงานนี่เพียง จะใครเป็นเนี่ยไม่เอาไปมานี่ไทยเนาะดูดูขอรู้หินจ้าบิงลีมีอัตเป้สุยาเกาหลีจ้าพี่เสียสันได้ไม่ใช่ตั้งวิวในชีไม่ใช่บ้างก็จะใครเป็นเนี่ยกูบิงลาเดชดูเลยยังไปเต้นจ้องเดี๋ยวจะแค่เชิงหาโชว์ชาอาณาบังคิดเด็ดจะนั่นรู้นายงานเยอะกูวิญญาณสุเพ่เชิงชาวยาอย่างนี้บ้างเลยนายงานเราสุยานี่เนี่ยบ้ามาตู้เปียงเมย์ยิงนี่ไล่ยิงน้องมามีมานายงานอี เช่าชาอาณาหาในงานตระกี้ภาษาเสียมายิ่งส่งมีเสียชิลานายเด็ดด้วยเจ้าดาวดาวมองติงกับเวเช่าชาอาณาไปในงานในงานอันนี้เช่นในงานในงานเย่ลู่ดอกกุ้งเรดูกะมีมีดูในงานบ่สุเป้เชิงเจ้าย้อนสู่เชิงกูในงานเย่มีดูตาจูซีบ้านนี่เช่าชาอาณาตีแต่ขันเย่ด้วยตีนทางการกวยจังยี่สิจูสู่ตีนด้วยเขาละตีนขึ้นมีอาเขวเวเป็นชักขันเขียบอะไร ดาบิดูดูรสัญญาหนีอุบลีแต่ชาวเสด็จตรงกูหลิวชุดเดือดรู้เว่ชื่อมินตงตามีบาร์เลยจนเอาแท่นเดียวสุขแค่ดีสุมยาบินเยจีสุปอมยาสวาเลยเป็นจักขังเขียร์ละตุยาบาร์เลยบิดูดูรสอุกตาดีบิดูดูรสัญญาอุบลีเป้ามันเสด็จปะพอสิบองเชกังอุบลีบาปยันเชกูชาวเพื่อจูรุเชนเนอุบลีอยากเปียดอตาวงกูเจ็บปวดซ้ำสังเวชเชนเชมยานิยิสงจอง ที่ตาเทียนชาสตร์ด้วยเสียดเพียงปีดูดูรสัญญาหนีอุบลีแต่อาจจะเสงาเอียแล้วก็ว่าตาวงมาเจ้าเตวีบายังสู้กูเท่าขังสุนีอาบารีอารมณ์กูจะสุดเต็มมาเลยตามเราละปีดูดูดอกกุ้งเลยบ่จีเต็มเต็งกีทุยองกาสุนีบุพเพปะเลยอารมณ์แม่มิงลาวาชิจะมาพ่อยี่เต็งเต็งกีทุยองมา ลูกดอกกุหลาบอ่ะเจ้าเวม่ายกตัวเนี่ยปีดูลูกดอกกุหลาบอ่ะเจ้าเวม่ายกตัวเนี่ยสู้กูสวยหนุ่ยตามมาพี่ป้าเอ๋ดีสูเรก้าปีดูลูกดอกนิวบรีเตียชาวเสตงยาอันนี้ปีดูเนี่ยตั้งแต่ยี่จีสูพี่เจนั่นเท่านั้นเสียบินเนี่ยเมล่านั่นเสียยันนี่มาเท่าเดิมมาดินเต็นเต็นเกเรเพราะว่าจุดด่างจันจินเสียป้าตาเย่ป้าเชื่อชูกูเปลี่ยนเลยตรงตะพูสุยาอ่ะใต้ตรงจังยี่จีสู้กูสวยหนุ่ยยังคุ้มอยู่เกจิมชีเร่บ่เชี่ยงสวยหนุ
Julia Ukrashi, such education ha, Gabanang and Yazama, Changdu Changarigo, Hiyaja Musone, Tinja Penijaja, Lila Tishiavare, UNESCO Sarane, Research Rene, the Cho Nang and Yes, Statistic Ya, Pajang Tijinjale, Sorarigo, Pashu Lila Yavare, Nang and Shoma, Adolescents HIV Kusamuno, and Wanda Brenancy, Abortion, Sexually Transmitted Disease, Immature Maria Sayan Kesaya Debo, Tute the Nabuja de Ya, Sinanjara Pitelo, Tiavare, Mimiro Nangemayo, such education people dread, to the Nalutara, Shibadala. American Re-education for Youth Health at all 2017, such education and Patalo, Piatanjari Bashidro, England Male, such and relationship, education kindness net Uri Shibare, T. Kerrigalanio Machaiku, Mimik Lego, Tari Matinze Jimbu, so in Parents Right Ya, Yimpe Guni, Piatan Bashibare, Tomorrow Nangemayo, such education and Patalo, Uri by Sayari, a Sinti Chini Babida. Tedima curriculane, curriculum review local, below cement havadre. Tinjati mu bones any day, below cement havadre. Tinjabi jamme, say asia marigayo, teething and are in a pedalo, professional pijayala, shallow drigoyo, below dida male. Such education process monitoringo, below long male. Nanga and chini, the myjang, yinjimu delay, tonensilla, pata dia, so mamianeo, below lion y tripia, lomale. Comprehensive sex education go, teja bao ya naimla. Ya ya raima, lo achadri boba kei, gangjo te sojo go, uti do naimla. Sada pin, mimian sunri, a pi shaziari, nyala bare. Jaku, social media mayo, bidu mia jama, weba hudi, mintenia, ledriva. A sojinga, sex education at the sine kesaya miadre, lo dodo, a sojinging ebe me, okataga, bechagere adre. Lodoya Mula Dawin Pite, Fazibon Chicken Uri Boma, Sati Gajia, a Dan Lan Tangjangin Dawinigo, Sanya Nijin, Mishige Bau. Bidu Lodosaya Uri Boma, Liza Koya, Lodog goes Lemia, Ludless of Yosuine, Sana maybe Bangwin, a Queen Yele, Songshonge Bare, a Sogo, Soon Rigwin Yagame Subaga, a Soya Gamone, a Genya Bina Gwine, a Soya Lua Chadigo, Topo, Topyan, I met Queen Yabi. လော့တော့ဆိုတဲ့မန်နိုင်ကြီးတည့်ရဲ့အနေနဲ့အစိုးရရဲ့လှုပ်ဆောင်ချက်တွေပေါ်အပြည့်အလှန်ထိန်းချုပ်ခြင်းတာဝန်တွေရရှိနိုင်မှာဖြစ်ပါတယ်။ဒီအတွက်ဖွဲ့စည်းပုံအခြေခံဥပဒေပုံမှန်စတိကာကြီးတရား 32 ကိုဘော်ပေးထားတဲ့တာဝန်လောက်ပိုင်ခွင့်ပေါ်မူတည်ပြီးတမတမက်ကြကြဆောင်ရွက်နိုင်ရပါမယ်။ဘက်လိုက်မှုကင်းစွာဆောင်ရွက်ရမယ်။တော်တော်ကိုယ်စားရေးတော်တော်ကိုယ်စားရေးကဒီဥက္ကဋ္ဌရဲ့ခွင့်ပြုတဲ့ကိစ္စတွေကိုဆွေးနွေးနေတာဖြစ်တယ်။နီးဦးရေပုံမှန်နီးဦးရေတရား 60ဆေရဆိုတာပါထားတာပြသနာရရှိပါတယ်။ဒါကြောင့်ကိုယ်စားရေးဆွေးနွေးနေတဲ့ဥစ္စာဥပဒေနဲ့ညှိစုံနေလို့ဖြစ်ပါတယ်။နောက်တော်တော်ကိုယ်စားလက်များရဲ့ကျင့်ဝတ်မှာဤဥပဒေကိုလိုက်နာသလိုတည်ဆဲဥပဒေတွေကိုလည်းလိုက်နာဖို့လိုပါတယ်။တတိပေးပါတယ်။ပြည်သူ့လူတော်ဆိုင်ရာဥပဒေပုံမှန်ကိုပုံမှန်ခွဲကာကြီးပါဖွဲ့စည်းပုံအခြေခံဥပဒေနဲ့တည်ဆဲဥပဒေများကိုကာကွယ်စောင့်ရှောက်ခြင်း ပုံမှန်ခွဲကာကြီးပါနိုင်ငံသားများ၏မူလအခွင့်အရေးများရရှိခံစားနိုင်ရေးကိုရှေးရှုဆောင်ရွက်ခြင်းပြည်သူ့လူတော်ဆိုင်ရာနှီးဥပဒေ159ကိစ္စများအတွက်လွှတ်တော်၏အဆုံးဖြတ်ကိုရယူရန်အဆိုတည်သေးကြခြင်းဖြစ်ပါတယ်။တင်ပြပါပုံမှန်များဟာလွှတ်တော်ကိုယ်စားလှယ်တစ်ဦးဖြစ်တဲ့ဥက္ကဋ္ဌနဲ့ပါသက်ဆိုင်အကြောင်းဝင်ပါတယ်။ကိုယ်စားလှယ်ကဥပဒေနဲ့အညီဥပဒေပါတာဝန်များအရတင်သွင်းလာတဲ့အဆို
sekolah naji ya laga. Di soha luar ya sompi ya yu, lo ada so home ho luar kuzlemnya isenago ya yu ya mampir bare. Todo sampai cium juga be, oke tak ya sompi cepin, so miago tentu ingin juga jinha, nengen aku si bong cikan ubre bama tiada seni kaji tiada senga, itu luar saya ubre bama ko kaji ne kaji, itu luar saya niure tiada senga.
ပြည်သူ့လူတော်ဆိုင်ရာနေဥပဒေ79နာကြီးပါပြဋ္ဌာန်းချက်များကိုထောက်ပြကျူးလွန်ခြင်းဖြစ်ပါတယ်အဆိုရှင်ရဲ့အရေးကြီးဆိုပယ်ချခံရခြင်းဟာပြည်သူ့လူတော်ဥက္ကဋ္ဌအနေနဲ့ပြည်သူ့လူတော်ဆိုင်ရာဥပဒေပုံမှာ22ခါဝေးပါဖွဲ့စည်းပုံအခြေခံဥပဒေပါပြဋ္ဌာန်းချက်များကိုထောက်ပြကျူးလွန်ခြင်းနဲ့ပုံမှန်ခွဲခါကြီးပါဥပဒေအရပြည့်ရထားသောတာဝန်များကိုကျေပြွန်စွာမဆောင်ရွက်ခြင်းဆိုတ
အားလုံးကိုကျေးဇူးတင်ပါတယ်လွတ်တော်ကုသလင်များခင်ဗျာကျွန်တော်အနေနဲ့အနည်းငယ်မှတ်ကြားလိုတာကတော့ဒီအစိုးရနဲ့ပတ်သက်ပြီးပုံမှန်160နီးဦးတွေပုံမှန်160ကိုဖတ်ရှုစေလိုပါတယ်နီးဦးတွေပုံမှန်160ရဆိုလို့ရှိရင်အစိုးရတို့မဟုတ်အစိုးရအစိတ်ပိုင်းကိုဥက္ကဋ္ဌကခွင့်ပြုရင်ရင်းတို့ခွင့်မပြုသည့်ဥက္ကဋ္ဌရဲ့အဆုံးဖြတ်ကိုဆွေးနွေးခွင့်မရှိစေရလို့ဒါအတိအကျပြဋ္ဌာန်းထားတာရှိပါတယ်ဒါနဲ့မညီဆုံးအောင်ကျွန်တော်တို့ဆွေးနွေးဖို့လိုပါတယ်အခုလွတ်တော်ကိုကျွန်တော်တို့တစ်ဖက်တောက်ဆုံးအတွက်နိုင်ဝီခက်နိုင်ဝဲခန့်ရန်နာမှာဖြစ်ပါလေပြည်သူ့လွတ်တော်ဒုတိယဥက္ကဋ္ဌပြန်လည်ထွက်ခွာပါပြီခင်ဗျာ